อาโตอะระหะโตธัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตธัมมาสัมพุทธัสสะทีนี้มันน่ะอมงสวยนี่จริงๆคาวซีอ่ะบวชยะอกันตญาณเนกรุณายะอันตรายในอันนี้ life's limitations and the limitless power of compassion ในคู่กับนายเชิญทาง life's limitations and the limitless power of compassion ภาวะยะอาการทางญาณในกรุณาเยอันตรายในอันนี้กรุณาอาจารย์ပြောมาပါပဲกรุณาอาจารย์ပြောရတဲ့နေရာမှာပါဠိကို contrast လုပ်ပြခြင်းဆုံးกรุณาရဲ့กรุณาဆိုတဲ့ compassion ရဲ့အင်အားက limitless ဖြစ်ပါတယ်အတိုင်းတာမဲ့အတိုင်းတာမဲ့ဒါပေမဲ့ဘဝကတော့အကန့်တတ်တဲ့အတိုင်းတာတွေနဲ့ပြည့်နေတယ်limits တင်နေပြည်နေလေဒါလေးကို contrast လုပ်ပြပါရမဆောင်ဘုံမလို့ဘဝရဲ့ limit အကြောင်းပြောကြရအောင physics လေးလာတယ်သူတကယ် physicsdepartment ကိုရောက်တဲ့ခံစားမှာတရားမိတပန်းအောင်သွားတဲ့ခံစားမှာကိုလေးလာနိုင်တဲ့ physics ကနည်းနည်းပဲရှိတယ်ဆိုတာသိလား specialization ရဲ့အများကြီးအဲ့ဒီ specialization ရဲ့အကုန်လုံးကိုမသိနိုင်ဘူး theoretical physics ကိုယူမယ်ဆိုရင်တခြားဟာတွေကိုထားခိုင်းတယ်ပါလို့ကြည့်ပြောမှာဒီတိုင်းပဲဟုတ်ပါလို့ကြည့်ဆိုတော့ academic discipline တစ်ခုလုံးကိုဘယ်ဆရာကမှအကုန်လုံးမသိနိုင်ဘူး तू သိတယ် तू specialize လုပ်တယ် area ကို तू ကချက်ချက်နဲ့နာသိတယ် तू များတဲ့ပုဂ္ဂိုလ်သိတယ်တခြားခရီးတွေကို तू က general knowledge အနေနဲ့သိအဲ့သိတဲ့ဟာလည်းပဲ तू ရှာဖွေထားတဲ့အတိမဟုတ်ပါဘူးသူများရှာဖွေထားတဲ့ဘုဒ္ဓအဟောင်းအတိအဟောင်းကိုသူကနေပြီးတော့ဖတ်ရှုလေ့လာတာဖတ်ရှုလေ့လာတာအဲ့လိုတကယ်လေးလေးနက်နက်လေ့လာတဲ့ခံစားမှာဘလောက်ဘလောက်အထိများတဲ့အတိဘုဒ္ဓဒီဘာသာတခုရဲ့ဘုဒ္ဓကဘယ်လောက်များလဲဆိုတော့သိလားသိနိုင်တဲ့လေးလာနိုင်တဲ့ကိုယ့်ရဲ့ limitation ကိုလက်ခံတာသမိုင်းလို့ပြောမယ်ဆိုရင်လည်းမြန်မာသမိုင်းတော့မှာတချို့နေရာမှာမသေးချာသေးတာတွေရှိတယ်ပြန်ရဲမဲ့ဟာတွေပြန်သူရနာလုံးမဲ့ဟာတွေရှိဒီသမိုင်းကိုလည်းပဲကိုကဟိုအကျဉ်းတော့ပဲအကုန်ဖတ်တယ်အကျဉ်းတော့ပဲအကုန်ဖတ်တယ်ဘုံဘုံဖတ်ကြည့်တယ်ဒီမန္တလေးတက္ကသိုလ်ကဆရာကြီးတွေပါဝင်မြန်မာနိုင်ငံကသမိုင်းဆရာကြီးတွေဆရာကြီးဒေါက်တာတန်ကဦးဆောင်ပြီးတော့ဆုရှားဖွေတွေ့စီတဆုဆီးထားတယ်မြန်မာဘရင်တော်များအမိတ်တော်ကိုအုပ်ဆက်အုပ်လို့ရှိတယ်။ဘာလဲ orders of members ။ဘုဘုနဲ့ကြိမ်တော့ဖတ်။ဖတ်ပြီးတော့အခုခေါင်းထဲမှာပါရှိဆုံးဘာမှမရှိတော့ဘာမှမမှတ်မိတော့။ဘယ်နေရာမှာဘာအကြောင်းလေးတွေရှိတတ်တယ်ဆိုတာတော့ရိပ်ရိပ်မှတ်မိတာပါ။အဲ့ဒါကြောင့်ဘာလို့ချင်းနေဆိုရင်ဘယ်နေရာသွားကြည့်ရမယ်ဆိုလဲ။အဲ့ဒါလေးတော့ကြံရစ်တယ်။ဇာတ်နဲ့ဟာလွဲလို့ဘေးနောင်ခက်ကစားပြီးတော့ one order တွေရှိထားတယ်အဲ့ဒီ order ဖိုင်နယ်ပတ်သက်တယ်ဆိုတော့
မမှတ်မိဘူးဘယ်တော့ခက်ခါနေစတယ်ဆိုတာပဲမှတ်မိတော့limit ကိုပြောပါတယ်နောက်ပြီးတော့စူးစီးနိုင်တဲ့ limit ခံတယ်ပဲဟိုဘယ်တော့ကတလောက်အကြာကြီးပြင်လုပ်ခဲ့တယ်မမှတ်မိဘူးမဟုတ်ဘူးတဲ့မမှတ်မိတာမဟုတ်စူးစီးလို့မရဘူးနည်းနည်းပဲရတယ်သူရဲ့သာနန္ဒပြင်ရဲ့အမိတ်တော်ဆိုရင်လည်းအများကြီးမရှိပါဘူးအဲ့စားကနည်းနည်းပဲရှိစားကြတော့များတာကအာမေမင်းတဲ့ကနေစားကြတော့များခဲ့အဲ့တော့ဒါလည်းပဲဟိုတမိုင်းပညာရှင်တွေရဲ့ limitation ကိုယ့်ရဲ့တမိုင်းကိုယ်တော်မှာကိုယ်ဘယ်လောက်ထိသိနိုင်တယ်ဒါချင်းကိုယ်အင်ဂျင်နီယာဖြစ်တဲ့တရုတ်ပြည်တမိုင်းအိန္ဒိယနိုင်ငံရဲ့တမိုင်းထိုင်းနိုင်ငံလောနိုင်ငံအဲ့နိုင်ငံတွေရဲ့သမိုင်းကိုဒရုတ်ရဲ့သမိုင်းကိုကျွမ်းကျင်တဲ့ပုဂ္ဂိုလ်ကဘုံဘုရနိုင်ငံမှာနေပါတယ်ဘုဒ္ဓရအဟောင်းလေးတွေဒုညာကြီးတာဘုဒ္ဓရအဟောင်းလေးတွေဘုံဘုံတို့သမိုင်းဆရာတွေတို့လိုက်ဖတ်ကြတာကို general knowledge အထွေထွေဘုဒ္ဓရရှိရင်ရှိတယ်ဒါပေမဲ့ကျွမ်းကျင်တဲ့အနေနဲ့ပြောနိုင်အောင်ဘုံဘုံအဲ့လောက်တော့မရှိဘူးနိုင်ထားဝကြီးဌာနကအဲ့ဒီနိုင်ငံတွေနဲ့တိုက်ရဆက်သွယ်ရတရုတ်ရေးရကျွမ်းကျင်သူဆိုတဲ့ပုံပုံတွေနဲ့ဘုံဘုံတွေ့ဘူးလေယူရိုပတ်ဆန်ကျွမ်းကျင်သူဆိုတဲ့ပုံပုံတွေနဲ့တွေ့ဘူးလေသူတို့လည်းပဲအဲ့ဒီနိုင်ငံတွေမှာနှစ်နှစ်တစ်နှစ်အဲ့လိုသွားနေဘူးတာတွေနောက်ပြီးတော့ dissertation တစ်ခုရေးဘူးတာတွေအဲ့ပုံမှာမူတည်ပြီးတော့ expert ဖြစ်သွားတယ်။တကယ် expert ဖြစ်ရလားတကယ်လုံလောက်ရလားဟုတ်ဟုတ်အဲ့ဒီအမျိုးတွေကြည့်လုပ်ဖို့ကိုယ်နဲ့ဆိုအဲခက်ဖို့တော့လူသေးတာပေါ့။ဒီနေ့ကရောင်နားမှာရှိတဲ့တိုက်ရိုက်တွေတခုမှဘုံဘုံကunconscious prejudice ဆိုတဲ့ကောင်းစီနဲ့တရားတော်ပါတတိမပြုမိတဲ့အဂတိအဲ့မှာအင်္ဂလိပ်စာဆရာမရဲ့ပြောရှင်းပြ prejudice ကိုဒီလိုဘာသာပြန်လာရလို့ပါဟုတ်ဆိုလိုတာက limit ကိုပြောပါတယ်ဘာသာစကားတစ်ခုအသုံးပြုတဲ့နေရာမှာသူ့ရဲ့ context ကိုမူတည်ပြီးတော့ဖုံးတို့ biases and prejudices လို့ပြောရင်တော့ဒါအာဂိဘယ်လိုက်တာဖုံးမုန်းလည်းပဲဟိုအင်္ဂလန်နဲ့မရောက်ခင်တော့ဆိုရင်အင်္ဂလိပ်စကားပြောရအောင်အင်္ဂလိပ်စာမားနစ်လောက်သင်ခွရလို့သူအင်္ဂလိပ်စကားပြောရခါမှာအမှားလေးနဲ့ပိုင်ဘัวအချက်ချင်းအဖြစ်မြင်ဘာလို့ကိုယ့်လောက်ဘัวသူ့လောက်မလေးလာဘူးငါနဲ့တင်ပြီးတာတော့မှဟိုဒီလောက်ပဲရှိသေးတယ်ဒီအမားတွေလုံမိနေတော့ရှိသေးတယ်ပေါ့အင်္ဂလန်နဲ့ပြန်လာတဲ့ဆရာတွေဆရာမတွေဆရာဦးတွေသူတို့နဲ့တွေ့တဲ့ခါကျတော့သူတို့အင်္ဂလိပ်စကားပြောနည်းနည်းမှားသွားရင်ကိုယ်စိတ်ထဲမှာလုံးဝအထင်သေးသွားတယ်အဲ့ခက်ကိုကိုယ်တိုင်အင်္ဂလန်သွားနေတဲ့ခါကျတော့အင်္ဂလိပ်စကားဘယ်လောက်ခက်တယ်ဆိုတော့ကိုယ်အခုအဲ့မှာနေရ23နှစ်ရှိကြာလေအင်္ဂလိပ်စကားကိုတတ်နိုင်တဲ့အင်္ဂလိပ်ကိုသိနိုင်တဲ့အင်္ဂလိပ်စကားကနည်းနည်းပဲရှိတယ်အင်္ဂလိပ်တွေကိုယ်တိုင်သူတို့တင်ရှင်းနေ၃ရောက်ပါတယ်သမဏချင်းမိခါတာကအရေးကြီးတဲ့စကားလုံးတွေသူသိတာ1000ပဲရှိပါတယ်တမင်းကျော်လုံးကြီး1000တော့ပဲရှိသူက native speaker native speaker အဲ့တော့ limit ကိုတိ limit ကိုလိုက်ခဲ့အဲ့ဒါဟိုရောက်တဲ့ခါကျတော့အင်္ဂလိပ်တွေကကိုယ်ကသူတို့စကားကိုပြောတယ်ဆိုရင်အမားကိုမကြည့်ပဲနဲ့ your english is very good ကိုယ့်ကိုကြောမှားနေတာကိုယ့်ကို confident မရှိတာကိုယ့်ကိုတိတာပဲဒါမဲ့သူတို့ကအကောင့်တက်ခဏကြီးတက်တာကိုပြောပါတယ် positive thinking ပဲနဲ့ကြီးတက်တယ်Your English is very good, sir. And look, I'm here to joke here.
အခုမှအင်္ဂလိပ်စကားစပြီးတော့သင်တဲ့ကျောင်းသားလေးတွေသူတို့လည်းပဲအင်္ဂလိပ်နဲ့ပြောရတာပဲ Your English is good. Positive feedback really. E. ဘာဖြစ်လို့အဲ့လိုပေးနိုင်လဲဆိုတော့ခက်တာကိုသိလို့ limit ရှိတယ်ဆိုတာကိုသိလို့အင်္ဂလိပ်တွေကိုယ်တိုင်တော့မှအင်္ဂလိပ်စာကိုအကုန်လုံးမသိနိုင်ဘူး။ literature တွေအကုန်လုံးမသိနိုင်ဘူး။ဥပမာ medieval english literature ဆိုပါတော့အလယ်ခေတ်ကအလယ်ပိုင်းခေတ်ကဆယ်ရာစု၁၀ရာစု၁၀နှစ်ရာစု၁၃ရာစုအဲ့ဒီအချိန်ဘုန်းတော်ပုဂံခေတ်ကိုသူတို့ medieval လို့ခေါ်တာဟုတ်အဲ့ဒီခေတ်ကိုအဲ့ခေတ်ကအင်္ဂလိပ်စာဘယ်လိုသုံးလို့နောက်ပြင်သစ်နိုင်ငံကအင်္ဂလန်ကိုလာပြီးတော့မအုပ်ချုပ်သေးတဲ့ခေတ်မှာအသုံးပြုတဲ့အင်္ဂလိပ်စကားအခုပြင်သစ်ရောက်လာပြီးတဲ့နောက်ပိုင်းမှာဟိုလက်တင်တို့ပြင်သစ်စကားတို့adopt လုပ်ပြီးတော့ဖြစ်ပေါ်လာတဲ့ကျွဲဝလာတဲ့အင်္ဂလိပ်စကားအဲ့ဒီဟာကိုဟိုအင်္ဂလိပ်တွေလူတိုင်းမပြောနိုင်ဘူးလူတိုင်းမပြောနိုင်မန္တလေးမြို့နှစ်နေရာမရှိသေးပါဘူးမင်းတို့မင်းခဲ့ကမြန်မာစကားနဲ့အခုမြန်မာစကားအားပါတော့အဲ့ဒါတကယ် expert တွေမှပဲပြောနေတာဆိုလိုတာကနေရာတိုင်းမှာ limitation တွေရှိပါတယ် limitation တွေရှိတကယ်လူကြီးရောက်လောက်လာတဲ့ခါကျမှ limitation ပို့ပြီးတော့မြင်ပို့ပြီးတော့မြင် project ကိုင်တဲ့ပုံပေါ်လို့ဆိုရင်ဒီမှာ project ကြီးအများကြီးပဲလှုပ်တင်တာလည်းများတယ်ညို့နဲ့အုပ်ချုပ်ရေးမှုဆိုပါတော့ဟိုဘက်လည်းလှုပ်တင်တယ်ဟိုရက်ခွက်လည်းလှုပ်တင်တယ်ဒီဘက်လမ်းလည်းချဲ့တင်တယ်ဟိုဘက်လည်းရေးဟုတ်ပါက drainage system မိလာတွေရေမြောင်းတွေနဟုတ်ပါကအတိုင်းချောင်းတွေဟုတ်ပါကဈေးဒီထက်ပို့ပြီးတော့ဘယ်လိုကောင်းအောင်လုပ်တဲ့နေအများကြီးပဲလုပ်တဲ့နေအဲ့ဒီဟာတွေကိုဘယ်နိုင်ငံမှအကုန်လုံးမလုပ်နိုင်ပါဘူးအချမ်းသာဆုံးဆိုတဲ့နိုင်ငံတွေဟောမို့အင်္ဂလန်မှာ23နှစ်နေရအစိုးရကဘတ်ဂျက်ဖြတ်တဲ့ဟာတွေမဖြတ်ဘဲနဲ့လည်းမရဘူးဘတ်ဂျက်က limit ရှိတာ limit ရှိတယ်အဲ့ဒါဖြတ်လိုက်ပြီဆိုရင်ပြည်သူတွေကမကျေနပ်ကြဘူးမကျေနပ်တော့အဲ့ဒီအစိုးရနောက်တစ်ခါဆိုအရေးမခံရတော့ဘူးအများကြီးကတိပေးပြီးတော့တက်လာအများကြီးကတိပေးတဲ့ပါတီကိုမဲပေးလိုက်တယ်အဲ့ဒီပါတီရတဲ့သူတကယ်ကလထိုင်မထိုင်ရတဲ့ခါကျတော့ဟိုသူရဲ့ treasury မှာရှိတယ်ဘန်ဒိုင်းမှာရှိတယ်ပတ်စံတယ်တိုင်းပြည်ကတကယ်လိုအပ်နေတာတောင်းတနေတဲ့ budget တွေမမြအောင်ဆိုလို့သူတိသူလည်းပဲအဲ့ဒီလိုပဲ constraint ကြီးအများကြီးရှိတယ် limitations are constraint ကိုပြောတယ်အဲ့ဒါနဲ့သူလည်းပဲပြည်သူရဲ့အလိုဆန္ဒကိုအကုန်လုံးမဖြည့်ဆည်းပေးနိုင်ဘူးအကုန်လုံးဖြည့်ဆည်းပေးနိုင်တယ်ဆိုရမရှိဘူးဂျွေးကောက်ပွဲဝင်တဲ့အမေရိကန်သမ္မတတွေဂျွေးကြော်တာလေဂျွေးကြော်တာတခါတစ်ကမ္ဘာလုံးကိုရှင်လန်းနဲ့ခင်းပေးမယ်သဘောမျိုးတွေပုံစံမျိုးတွေတကယ်လဲတက်လာပြီးတော့နှစ်နှစ်သုံးနှစ်သုံးလေးနှစ်လေးနှစ်ပြည့်ခါနီးမှာလက်ထုတ်လက်ကင်လက်ဆုပ်လက်ကင်ပြနိုင်စရာမနှဲပြန်ရှာอยู่ရတယ်အဲ့ဒါကြောင့်တို့လေးနှစ်ပြည့်ခါနီးမှာဘာကို focus လုပ်ဆို legacy ငါ impure ကနေဆင်းသွားပြီဆိုရင်အာတမိုင်းမှတ်တမ်းခြံရစ်ခဲ့မှာတော့အဲ့ legacy ဖြစ်တဲ့ငါလေးတွေ
အမေရိကန်နိုင်ငံမှာကျန်းမာရေးပတ်သက်ပြီးတော့ health insurance ထားကြတယ်အဲ့ဒီပုံစံမျိုးနဲ့လူတွေကိုတို့ကစောင့်ရှောက်ကြတယ် health insurance ဆိုတော့အဲ့ဒီအာမခံကိုလူတိုင်းလူတိုင်းကအလုပ်လုပ်ရင်းနဲ့ပေးကြပြီးရင်အဲ့ဒီအာမခံကိုကိုပြန်ပြီးတော့ cover လုပ်တယ်အလောက်ထိပတ်စံရှိတဲ့နိုင်ငံလည်းပဲလူကြီးပန်းမုံ40ကျော်အာမခံလောကမရှိဘူး40ကျော်လောကမရှိဘူးလူကြီးဆရာခံလုံးကျော်ဟိုဈေးခံသွားမယ်ဆိုရင်ပတ်စံပေးစရာမရှိဘူးဈေးဥသွားမယ်ဆိုရင်ပတ်စံပေးစရာမရှိဘူးဟို insurance number ရှိလိုက်ပြမဆုံးစပ်ပေးရအောင်ဘုဆုလိုတာကပိုက်ဆံရှိဆုံးနိုင်ငံတော်မှာပိုက်ဆံတစ်ပတ်သက်ပြီးတော့ limit ရှိပါတယ်ပြီးခဲ့တဲ့လကအင်္ဂလန်ဘုံတစ်ပတ်ပြန်သွားတော့ Australian Japan ဘာမောခိုင်ပြောင်းနေ Buddhism and Science ဆိုတဲ့ documentary လေးရိုက်တယ်ကိုရီးယားကရိုက်တယ်အဲ့မှာဆရာကြီးကသူ့ရဲ့ theory ကျောင်းတွေ biology theory ကျောင်းတွေပြောသူက system biology အဲ့ဒီကျောင်းတွေပြောပြီးတော့သူပြောတိုင်း I want a debate with other biologists because I might be wrong အဲ့ရလေပြောတော့ဘာမှအရင်ကြိုက်အရင်သဘောကြိုက်သူကဘုံခါနေနေတာလို့နည်းနည်းကြိုက်သူကပါလုတ်တဲ့ပုံကိုယ်တော့ဆိုတကယ်ပါလုံးမှာဒီဆေးရုံတွေမှာအသုံးပြုတဲ့ heart model ဒီနှလုံးသားဒီနှလုံးရဲ့ model computer model ကိုဒီထွင်တဲ့ပုံကိုယ်ကြီးဒီပြနေပုံကို system biology ကိုအဲ့ဒါ PhD ကျောင်းသားအနေနဲ့သူဒီထွင်ထားတယ်အဲ့လောက်ဒီတော်တဲ့ဆရာကြီးကသူပါပြောဆိုတော့I want to hear a different opinion because I might be wrong. တခြားလူတွေအမြင်ကိုနားလဲနားထောင်ရှင်လဲဘာဖြစ်ဆိုတော့သူတွေးထားတဲ့ဟာသူတွေးရှိထားတဲ့ဟာကမှားချင်မှားနိုင်တယ်လို့ပြောတယ်။အဲ့လိုပြောတာကိုကြည့်ပြီးတော့သူ့ရဲ့ training ကိုဘုံပြန်ကြည့်။ဒါတော်တော် confident များတော့ပဲလို့ပြော။တော်တော် confident များသူတွေးထားတဲ့ဟာမှားချင်မှားလိမ့်မယ်ဒါကြောင့်ဝိုင်းပြီးတော့ဝေဖန်ပါဆိုပြီးတော့ feedback တွေကောင်းနေတာဒါနဲတဲ့ confidence တော့မဟုတ် self esteem အရင်ညစ်ပါကိုယ်တိုင်ကြတော့ကိုယ်ဘုံဘုံတို့လည်းစားရင်ရေးပါပဲစားရေးလဲအခုလောလောဆယ် British Time ကတောင်းလဲ article ပေးထားပြီးအခုတရားနေတဲ့အချိန်မှာရှင်းချာအဲ့ဒီရကစစ်ပြီးပြီပါများပြင်ညင်တဲ့တော့ဆိုပြီးတော့ copy အခုဒီနေ့နေ့ထဲမှာဘုံဘောအဲ့ဒါ edit လုပ်ပြန်ပြီးတော့ပို့ကြတော့တခုရေးပြီးပြီဆိုရင်အဲ့လို feedback အများကြီးတောင်းမှာသိတဲ့မှာမဟုတ်မရေးဖြစ်သိပြီးတော့ confident မဖြစ်ဘူး I might be wrong ဆိုတဲ့ဟာလေအဲ့ဒီအယူဆကိုစိတ်ထဲမှာထားရတာဟိုနည်းနည်းချာချာမရှိသေးဘူး comfortable မဖြစ်သေးဘူး။ဘာဖြစ်လို့လဲ။ self confident ကအဲ့ဆရာလောက်မရှိသေးဘူး။တရားထိုင်ဆိုတော့ဘုံကဝင်နေထွက်လေထိုင်နေဆိုရင်ဝင်နေထွက်လေမကြည့်တဲ့ပုံကိုဘုံနဲ့လာပြီးတော့ဆွေးနွေးရင်ကိုယ်နဲ့မတူတဲ့ခံစားတော့ဆွေးနွေးရတဲ့ tension ဖြစ်နေတယ်။ tension ဖြစ်တယ်။အဲဘုံကဖောင်းနေဖိနေကြည့်တယ်နောက်တစ်ပါးကလာပြီးတော့ဝင်နေထက်လေကြောင်းပြောရဲဆိုရင်မတူတဲ့ခံချတော့သူ့ရဲ့ positive point ကိုကြည့်မဲ့ဆာငါနဲ့မတူဘူးဆိုပြီးတော့စိတ်ထဲမှာဆွေးနွေးချင်တဲ့စိတ်ကလှဲ့လှဲ့လှဲ့တဲ့မရှိဆိုတာက subconsciously I'm just rejecting this person မသိစိတ်ထဲမှာဒီကိုယ်တော်ဒီယောဂီဒီတရားထိုင်တဲ့ပုဂ္ဂိုလ် reject လုပ်နေတာဒါရီယာ emotion management the emotion issue တွေ emotion နဲ့ပတ်သက်တဲ့ issue တွေနောက်တစ်ခုမ
mẹ đàn chị mà để thế mà mẹ so phải ăn cả âm mưu của để u đi đâu nhìn đuôi chị để âm mưu của nó muốn ăn thà để mà thà vậy thà như vậy bảo thà mà như vậy ai cả bảo thà mình nuôi cái ăn sáng thà mấy cái này ăn lấy mấy cái gì rồi mày đấy thà thế mẹ thì âm mưu là cái cái lấy cái chỗ đấy phải cái nào là mấy này xem như vậy cái lý anh cái này thế này chứ, năn nè, tàu nè, lê nè, ngà nè, cái lý anh, khâu này mà ba má mình xí thế này khai rồi, tìm về thế này cũng cái lý anh lại khai rồi, ai chứ mà anh mía cái gì, ô, xí thế mà, bị đi chết đấy, anh ăn chết gì à khâu này cái lý, anh ăn kêu chết, cái lý anh sẽ lê nè, sang ngà nè đâu giàu, tụi tụi khổ lên này bác sĩ làm rồi, mẹ mẹ đã hôi là ai lúc nào cũng làm mấy gì, mấy, patient bảo chị là bảo đi khám này, limit chị là chưa nào, hôm nay để bé uzen đi được qua, tham gia ông đi qua, hôm nay được phụ phụ, phía bên này hôm nay mấy cái, tuy anh em cũng phía này, hôm nay phía này khám không phía. Mấy bác sĩ lúc mà mấy đá đó rồi tôi anh nghe đá lâu rồi mà anh biết mà tên này chơi mà tôi nắm lấy ra ông mấy đá khả sá tôi sẽ xa xa khôi ngà mấy mà là sự vì tôi thân bí đến này tao sao sao mà mấy bí mấy chuyện thay vì giác khai này thân bí đến mấy mà là xa xa khôi ngà khăn sinh mấy chế khả sá trong là mấy đá sự vô bè nghe tên là ba má lo lắng sốt rồi, tớ bao nhiêu, ai xui nào nó cũng tuỳ đấy. Ngàn năm cho là ba má lo lắng, ngã ba biếng cho là xí đó. Ai đi đâu? À đó, vì ní phát chế cái mà, nhớ sao giờ vì ní tin nhà thằng đấy. À cháu nhà được cái gì là cái gì, cái gì là cái gì, nó phát sinh long khổ lại đấy. Chỉ hát chết là đại hội là thu chế khuyên phí đấy. Tụ bộ tụ xin linh khuyên phí đấy. Nà phát sở lông hả lục phí đấy. À thu dụ phiên à sư sư ai khăn nhà đại bố cụ hả lục khuyên yế tì. The benefit of doubt sư là thế yên chí đạc. English là the benefit of doubt. He might be right, he might be wrong. Tụ mạng này đấy. Tụ lê mà lên má này, ai lưu ý sao? Mà này để má này để lưu ý sao? Tan đi ai the benefit of that. Thì the benefit of that, ai nhớ không? Bố mẹ, anh lại giáp được thế này lâu thì lấy nám lệ được. Tuy nhiên psychology cái impact nám lệ được, tuy nhiên culture significance nám lệ. Psychological impact là đó. The benefit of doubt, pain and the dunya of pain and the go will have pain and the maku, tia chita, mane, tabe, margin, mane, feedback, the lisa, tuma. Edit of go, go, benefit of doubt, pain and lua, toyong, tayong, or town warren, mana, in my ship, superiorly complex in my ship, rigid pit that safety in my ship. My ship and open pit. Isawa, Power and what Isawa to group. Wisconsin University, a professor idea. Richard Davidson, Professor Richard Davidson. Isawa in America, the emotional life of your brain, emotional brain, sasata of Japan. A good draw emotion, heart, sasata of Sabro Lila. Say when Zazi and Donahoe.
Pemuda hadiah waktu itu sahaja mahu tiba le. Orang tua ini ni, elu tu ini nak lulu luar, ni ni. Di dalam apa mahu pale jocen, apa pale pasangan yang sedo. Big five personality traits. Traits seorang apa ni? Amar person di character, no? Character itu ludiau ye, ludiau ye character, ludiau ye. อภิมุขปงสังอภิมุขได้ปงสังไอ้ที่เราตรุ้ยชี้ท่านตะคูก็เรา openness to new experience openness to new experience อตวยจองอติกโกตัวจูซูเลยไอ้นี่ด้วยป่วนเลยฟิกๆจองหน้าก็ดูเล่นเนี่ยเส้นเนี่ยอ่ะอกงโอโนเลจเสร็จจริงไปเลย ตุ๊ญาอาศีรวาชาวยทาได้นอเลจติตะชู่อติญญ์เนี่ยจาละนี่ปอง80ชื่อเสร็จแล้วชื่ออันนี้นอกมาปอลาได้ปุถุรอติอัญญาชื่ออะคู่เลชิชื่อนี่เนี่ยปุถุรอะไรโกสิงโคได้ตุฤณะได้อัญญาชื่อได้ถ้าไม่ที่จองหน้ากันตัวปุถุรอะหา knowledge ไปอย่างกันแต่ก็ตุ๊มาopen to new experience open to new interpretation ไม่ใช่ว่าตุ๊สโคลามาขึ้นน่ะ Academy mission, finance mission. Atte kuma tuwa open mission. Dere na mena ka open mind to tweta. Tu ye ancient mena bawago tu sung kwa biro. Eke ma na me jire siyari pema shirong, teyadan kama shirong, teyao vi teyao tu. Lila. Lelaknya kama asal ti ensiaga tenenha tu okonong takhe ubama alala kara masuk ensiaga pi nena tu textbook tu konggali tenunyuna konggali. Tapi nene he was open to new experience. Tak nasha ramah beauty nene tetapi hanya si desa nak siapa dia zitapa nak dia zitapa. Eri kemana sih deh? Tiada siapa di tenen hari di kubu itu. Lain leda, he exhausted everything. Akon longu lela. Lela biro tu share, apa sih mami yang dia kacau? Aiman. Na otet di thay biro lain share. Di lu share harga ko onau alolo boleh. Tetapi ni ko se. The emotion bono, say kansamu. Ya, generally that science first. Jilu sahamu dia aku loh serap jian birok jokian. Ada nama dia, someone high in openness to new experience has strong social intuition. Ada lo, open cede bokuwa, openness ni mana bokuwa. อดุจจงตื่นแต่ภัสสะภิโร openness เนี่ยมาได้ปุพพวาเด social intuition เนี่ย strong thinking social intuition ဆိုတာကိုယ်အတန်းနဲ့လူတွေဘာဖြစ်နေတော့ကိုယ်ဆံမဘာဖြစ်နေတော့ဘာကူညီရမှာတော့အဲ့ဒါတွေမန်တရားဖွင့်ကြတာပြောကြတာဒီစာဖွင့်တပါးပြောကြတာသူ့မှာတပည့် ကိုယ်ဒီဥစဉ်ဒီအညာရှိတယ်နဲ့စာချလာတာဆံကားနဲ့လောက်ရှိပြီတဲ့သူ့ဘာကူညီရမှာတော့သူဘာလို့လို့ဆိုတော့တခါမှမနေဘူးတဲ့ဆရာလေးတွေ၄-၅ပါးလာပြီးတော့စာလိုက်တာနှစ်လ-သုံးလပဲရှိသေးတယ်ဆရာတော့ဘာလို့တော့လိုအပ်ချက်အဲ့ဒါသိရဲ့အဲ့ဒါအမျိုးသမီးတွေ social intuition ပို့ကောင်းတဲ့အကြောင်းပြောတာပါအဲ့ဒီလို English kalau jauh ini, openness mesti dia bawa dogmatic fit. Ayu di nai. Ayu di ni semua mana, semua ayu. Tetapi ada lagi ro ayu sini. Achen, ati maju dan leza dan mesti dong. Tiaw ku tiaw, cawse ni mesti ni.
ဒါကြောင့်ဒီနေ့အိုပန်မဖြစ်ဘူးဆိုတော့ကြောက်စိတ်ကိုပြောတာအပြီးဒီမှာစကားနဲ့ပြောရင်ဒေါသများတာကိုပြောတာဒေါသစရိုက်ကိုပြောတာအိုပန်ဖြစ်တယ်ဆိုတော့ဒေါသရဲ့ဆန့်ကျင်ဘက်ကမေတ္တာဆိုတော့မေတ္တာစရိုက်ကြီးတယ်ဟောက်ပြောတာဒါကြောင့်စာသင်တဲ့နေရာမှာဘုန်းဘုန်းတို့ကျောင်းသားတွေရဲ့ contribution လုတ်ခွင့်လေးပေးမယ်အဲသူတို့စာကြည့်လာမနေ့ပြန်ကြရင်နောက်တစ်ပတ်ကျရင်ဒီမေးခွန်းနဲ့ပတ်သက်အဒီကောင်းစီနဲ့ပတ်သက်ပြီးတော့လေ့လာကြမယ်ဒါနဲ့ပတ်သက်ပြီးတော့ဘယ်စာအုပ်ဖတ်ထားကြအဲအဲဆုံး ဆွေးနွေးနိုင်လေခုပြီးတော့ဆွေးနွေးလိုက်ဒါကတော့အောက်ဆွဲမှာလုပ်တဲ့ချီချိုးရဲ့စနစ်ကြက်အပေါ်ရီယာလေးကိုဘုံဖြောပြတာဒီပုံစံမျိုးပါပဲပခုတ်ကအာစာချတယ်ဆိုရင်စာတော်တဲ့တပားကိုဆရာတော်ကစာဆိုးဆိုပြီးတော့စာဆိုးပို့လို့ဆိုပြီးတော့တာဝန်ပေးတယ်အဲ့စာဆိုးကိုတော့သူ့အတူ prepare လုပ်ရတယ်သူ့အတူ homework လုပ်ရတယ်ကြိုတင်ပြီးတော့ဖတ်ထားရတယ် translation ကိုလုပ်ထားတယ်စာချပြီးစာစပြီးစာချစာဝါစပြီးဆိုရင်အဲ့ဒီစာဝါမှာအဲ့ဒီစာဆိုက interpretation ဒီ translation မှာသူကဥချောင်းရတယ်စာချဆရာရဲ့ပုံစံဆိုလို့ရအောင်နောက်နှလုံးလုပ်တယ်ပေါ့အနေဆုံးစာချဆရာတော်နဲ့သူ့ရဲ့လက်ထောက်ဖြစ်တဲ့စာဆိုကိုရောနဲ့ အဲ့ဒီကြီးတွေတခြားနေရာမှာလည်းအခုကော်ပီလုပ်နေကြတယ်ကော်ပီလုပ်တာဘုံတမဆရာလည်းလုပ်မှာအဲ့လိုပဲဒီလက်အဲဒါကဘာပို့ချတဲ့ဆရာတော်ဘုံမှာဗန်းလျှောက်တယ်တပည့်တော်စာဆိုလုပ်ခြင်းစာဆိုလုပ်လုပ်မယ်ဆိုရင်သူကသူများလူကြီးတွေကကိုကောင်းရတယ်အဲ့သိမ့်မထားရဘူးစာချဆရာတော်ကလေးငါးမျက်နှာလောက် တင်လောက်တယ်ဆိုကိုသူကလည်းပြောမထားဘူးဒါမဲ့ကိုကအဲ့ဒါတွေကျင်းစင်ထားတယ်ကျင်းစင်ထားတယ်ဆိုလိုတာက openness ညာရင်ဒီ openness ကိုစာသင်တဲ့နေရာမှာတိုင်းပြည်အရေးဆွေးနွေးတဲ့နေရာမှာမိသားစုကိစ္စဆွေးနွေးတဲ့နေရာမှာယူသုံးရင်သိကောင်းပါတယ် Damiti openness si ang pumuno pa lolo insecure feeling ko siya ko yung limitation ko ko lakhan ludiyaw kaya na dito palaw ma akong lo mati na yun limitation ko nalaya eto sa bakoku sa dating niya rin shikhet ang bakoku sa dating ဟုတ်ကုတ်ကိုတိုက်ရိုက်တဲ့အလေထိုင်ရှေ့တော့နောက်ထိုင်ရိုက်စာတတ်တယ်ဘယ်ချိန်မှာစာတတ်တော့ကိုကစာမျိုးပွဲမရှိဘူးစာမျိုးမရှိတော့ဘယ်ချိန်ထားဆိုသူ attitude ပြောင်းသွားတဲ့ချိန်မှာစာတတ်တာလေဘယ်လိုချိန်နေတော့ဆိုရောက်ခါစားတော့ဘာမှမသိပဲနဲ့ရောက်သွားတယ်တနေ့တင်တဲ့တော့အများကြီးသိလာတယ်အားတက်လာပြီးတော့ငါသိငါထိုင်သိနနစ်သုံးနဲ့ပို့ပြီးတော့သိလာတဲ့အခါကျတော့သူခန်းထဲပို့ပြီးတော့များလာ အဲ့ဒါစာမတက်တူတဲ့6နှစ်9နှစ်10နှစ်လောက်ကျန်းစာကိုကျန်းစာတစ်ကျန်းတည်းကိုမကြိမ်သုံးကြိမ်အဲ့လိုလေ့လာကြည့်ခါမှအကြိမ်တိုင်းအကြိမ်တိုင်းသူလေ့လာတဲ့ဟာအရင်ကသူမသိသေးတဲ့ဟာတွေရှိတယ်တစ်ကျန်းတည်းကုန်တော့မှကျန်းပေါင်းများများစွာဆိုတော့ပြောမိတယ်အဲ့ဒါနဲ့သူရဲ့အချစ်ချုပ်ကဒီနေ့မှာ ငါတိတာကနည်းနည်းငါမတိတာအများကြီးပါဆိုပြီးတော့သူ့ကိုယ်သူလက်ခံနေနေမှာစာတတ်သွားပြီဒါတစ်ခုကမန်နေတက်လို့ကြောင်းသားတွေအဲ့ဒီအတ္တိချစ်ရှိလာမသိစာကြိုးစားရတဲ့နောက်ဆုံးမှလေကိုယ့်ဟာကိုလက်ခံလိုက်အဲ့လိုလက်ခံတဲ့ပုဂ္ဂိုလ်ကစာအရင်ကြည့်ချင်စာအရင်လေ့လာချင် motivation တွေရှိ limitation quality
现。So, number one is social intuition. Number two is consciousness. The conscience is out there. Consciousness. Number two, conscience.Conscience 系列 ，conscience test 这篇是哪落？第二面他哪有？路哪呢？第二面他没有跟随他。你当初在买进十三的年嘛，第二面他没去啦。十三一个 imbalance 偏的他。反正他嘛，十三的年嘛，那他就。第二面他没去的啦，连锁的呀。梅花的，这个名字梅花的，开嘛，一家那样也 ，six century business 嘛。三内三年快差的出来些，三年的呀，不嘛包拿了，包拿了是，啊啥啥呀，才看你记住他。那比如美女美女的欧洲的婆婆的那那也是妈的师傅的这都不客气啊但是欧洲也呢但是他会也不他们以外的婆婆的这都来呗这都奥卡路的不没这样漏他的事那边路上去，哎，你阿妈，我公爹的、他爹的、媳妇的妈的，阿拉伟大路口，伟大路、万里大路路口，都路在我那边。阿他家路里过，阿他家看到那表格嘞，阿包拿嘞，没有没有过，都路在丽莎边头，阿卡路里在我那边，都路在前面的皮内那边，都路在路的妈的过。高老母们十三那里，中路，十三那里，阿拉这里是，他 social justice 没事，你说他呀，我带他们那煤矿来的情况，阿拉讲，米兹曼尼的阿达来那走开嘛，阿达来那外开嘛，外的窟窿呗，你说他呀 ，DDO reduce social injustice 够大开。微盘，微盘。所以那个 social intuition now conscience being conscious now conscience test 这得是哇。我那把三样经验呢，零经验嘞，实实的。动物 no 第一对动物 open to new experience social intuition and conscience test。底下看 ，related to the social intuition 系列说咯，路罗家耶，别在那我塞文啥的，这条路的别在那塞文啥的，提前背起来是为了过啊，第一步过啊 ，extroverted 这个，看看这罗 ，outward looking。Outward looking 是的 ，Outward looking 是的 ，look for 啊。怎么样耶？这次呢，我收银上来的，不过嘛，蛮厉害的货啊。Social impact 是的，是的，这次呢，我收银上来。มันนึกภาพผมคอนเฟอเรนซ์ครับแต่ก็เจอโหชาเดะตะชู่ไอ้บาเนี่ยยังเข้าเนี่ยเสยงเนี่ยตะบาวะปวงจิตก็เบลุที่ไข่เดะตะชู่เสยงนี่
Tariya social intuition ni, tariya conscience. Koye turi nanti mah research mah tari par. Di hari ada, baca lo. Di aku di quality tunggu pun bawa jang jauh jalan tu. Di tunggu kan. Koye limitation ku kuat lekan lo. Ko limitation lekan lo inward looking belo ke. Inward looking lo sebab ngah lo dah jauh. Ngah mana ngah yusa mana itu dia cerita. Ada open cerita buku. Our looking to the book, social intuition to the book, conscience to the book, the book of God. Do you limit to lekhan? Lulu kaya limit to the book. Pomo ku jona, prao jona no. Jaino jona no. Microphone, shilo, jona no. Microphone ito makai chan pomo. Jona no. Chen daina to the book. Siyaide, siyamaide, dauna jangui lebe. ที่มาไทยเราทำภายในเรามันจะเห็นยาวหนาตรงไหนแอบซอบโลกในตัวมันที่คอนเซนทรชันพลังสีดูไอคอนเซนทรชันอะไรเนี่ยลิมิตสีดูผมมองโจรันนั้นยาวไหนแอบซอบโลกในเราผมมองเลยว่าโจรันยาวไหนใครจะรักษาได้ไม่จับสุดหรอกลิมิตสีดูเกี่ยวไหม Manaka sakade breakfast, manasa. Now have to nai, manai lao soye. Do ye. Do ga kwe de glucose de, kouno me. Sugar ta de kouno me. Kouno me soye, now to ta ta bero saakse. Lime ku kyo ra. Tamen to ta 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 ku lebe ku, amyai na sa na ye. Eri sa le de, sa ahara te ma lebe. Ehi salai te asahe malaga dua pala te tukan pere ahara. Eta te limited te. Tajau nisi nisi sabiya te. Tenegu te jemaka sabiya te. Menenya kau ngomomu ejore bogu rama. Kunanai shinai ejore bogu rama. Tu ye energy di nyeni nganai chau nai lao su mishiro. Energy limited te. Ehi energy di lege. Limit sih deh. Tapi yang bawah aja yang limit ini sih. Pikiran nganeka, jadi ada double ni, aku double janji, janji. Pikiran seneka jadi ada double ni, aku double janji pas. Pono ya DNA deh, pono cell deh, cell ni mana lalu ni protein deh, tu mana limit sih deh. Limit isi. Jadi limit isi. Tapi mana loga ye biasa naga limit isi tu limit isi. Loga ye doka tu limit isi. Tapi ni suaya tak. Kalau nengah ni mereka nengah mesti. Adi suaya tu nengah ye biasa naga. Okono mesti simpen naga. Engan engan. Ayam tu orang suaya duri. Tak lah. Aku. Boris Johnson ni, Hunt, ni macam apa sih Hunt? Terus ni, also dulu cakap tak ada. Terus le terus tanya dia jadi nak beli pisau minyak atau pisau mana? Terus macam yang wujud jual dan terus sampai, also terus. Terus le beli apa? Terus ni jadi nak beli pisau minyak atau pisau mana? Tu matang kan, Cameron, David Cameron, offer terapi. Big society, small government sebelum tujuh belas pelar. Tiada nengah, kau user nengah siang, kerjaan lama sebelum tujuh lah. Aku generalis kena, nama betul ye lor. Solurah, limited sih. Adi limit ko lekan kaya. Pemohonnya, sihir, budget limit, sihir, ketinggian limit, adik grandma, budget kenapa? Jadi orang lain tu, adik senjata, try juga, try juga. Limitation, lekannya seorang, try seluruh dunia macam tu, tahu kucing tu, tahu kucing tu.
Kajin Loga yaga Na bawa ga Limit ne chi ni re Oh, na ku pyo lai ko Ha ro Ho pyo se pye se Ha da ta bo myo ni pyo ma re Chi do mi ni ne no Chi เจ้ามาเจ้าถ้าเจ้าดูดิ่ด้วยได้คํามาเมตตาญาณอ่ะเมตตาญาณน่ะชิดๆเตียวก็เตียวชิดๆใช่ดิโหลอ่ะอฉิสคาดิโจละได้แต่อสารว่าเรา excited ขึ้นในได้คําจ้ะรอ you are very keen to please each other เตียวก็เตียวอโลไล่ผู้ด้วยอย่างก็เสิทธิ์แท้มาทับตันในได้จริง ဒီချိန်မှာတော့တရားကိုတရားအဖြစ်သိနေတယ်။ကိုယ်ဝင်နေကိုသူတနည်းတော့မေ့ကြည့်ပါ။အဲ့ဒါ။တနည်းတော့မေ့ကြည့်ပါ။နောက်ပြီးတော့ဟိုကိုယ့်ထက်တခြားဟိုကို ကိုယ့်အပြင်မို့နော်ကိုယ့်အပြင်တခြားလူကိုအတန်ရှင်သွားပြီးတော့ပေးကြည့်ပါဘာလို့တီးခံတယ်တီးခံတယ်လည်းလစ်မစ်ခုံသွားတယ်ဟုတ်တယောက်ခဲပဲရှိပါတယ်ဆိုတဲ့လူတွေတောင်မှအဲ့လိုဖြစ်တယ်လေအဲ့လိုဖြစ်တယ်ဆလိုတာကလောကကြီးကလစ်မစ်တယ်နဲ့ပြည့်စုံကြည့်နေတယ်လို့ပြောခြင်းတယ်တခြားလူမပြောနဲ့ကိုယ့်ရဲ့မိဘတော်မှာ အဲ့ဒါမရှိဘူးလို့သူတို့လောက်တဲ့ဟာပြောတဲ့အဲ့ဒါမရှိလို့ပြောရင်ကိုယ်မှတီးခံတယ်လည်းသိခါနေပါတယ်ကိုယ့်ရဲ့သားသမီးဖြစ်နေပါစေနော်သူတို့ရဲ့အကျိုးဆိုတွေသူတို့ရဲ့အကျိုးမူတွေအဲ့ဒါမရှိဘူးအဲ့ဒီလိုစိတ်ထဲမှာခံစားရင်မိဘကလည်းပဲတီးခံတယ်လည်း limit တွေရှိတယ်ဒါကြောင့်ဒီလို limit ရှိတာကို ပါဠိလိုဒုက္ခလို့ခေါ်တယ်ပါဠိလိုဒုက္ခဒုက္ခဆိုတာလစ်မရှိတာကိုပြောတာဒုက္ခသူ့ရဲ့စောလောကြီးကဒုနဲ့ခနဲ့ဒုကခက်ခဲတာခကလက်ခံလက်ခံနိုင်ဖို့ခဲနေလက်ခံနိုင်ဖို့ခဲနေလက်မခံနိုင်လို့ဆိုတော့သူက limit ကိုညှောက်ပါ လူတယောက်ကကိုယ်ကောင်းစေချင်လို့ပြောတယ်။နှစ်ကြိမ်၃ကြိမ်၄ကြိမ်ကြောကိုယ်ကစိတ်ဝင်စားပြီးဆိုရင်အဲ့လို give up လုပ်ပြီးလက်လျှော့။ အဲ့ဒီသဘောတရားဒုက္ခပေါ့။ဘုံမတော့အခုထိုင်နေတဲ့ထိုင်နေချိန်မှာခန္ဓာကိုယ်ကဒီငြိမ်ငြိမ်ထိုင်နေအဲခါမှာဖြစ်ပေါ်လာတဲ့ခန္ဓာကိုယ်ရဲ့ weight သူ့ရဲ့ pressure အထက်ကနေပြီးတော့ခါကိုပေးတဲ့ pressure ဘယ်လောက်ထိခံနိုင်တော့သူ့ limit ကိုရောက်သွားဆိုအဲဒုက္ခဒုက္ခဖြစ်သွားတာ difficult to take တဲ့ဘယ်ရ difficult to take ဆိုတာ limit ကိုပြောတာ limitation ကိုပြောတာဒါကြောင့် limitation ကိုဒီ limitation နဲ့တွေ့တဲ့ခါမှာဘုံဘုံကဘယ်လိုတုံ့ပြန်တော့ rejection အဲ့ rejection ကိုဒေါသလို့ခေါ်တယ်။ခါခါကျတော့ရိုးရိုး reject လုပ်တာမဟုတ်ဘူး easy reject လုပ်တာမဟုတ်ဘူး။ပောက်ကွဲပြီးလို့ reject လုပ်တာ။စိတ်ဆိုးတဲ့ခေါ်တယ်။exclusion ဖြစ်။ဒါကြောင့်ဒုက္ခနဲ့ဆက်ဆံတဲ့နေရာမှာဖြစ်လက်ဖြစ်တာရှိတဲ့လူရဲ့သဘောတရားကဒေါသတဲ့။ ဒေါသကလား negative emotion တခုပဲ negative emotion ဒေါသကိုအဘိဓမ္မာလေ့လာတဲ့အဲမှာဒေါသကိုစိတ်ဆိုးတယ်စိတ်ဆိုးတာလည်းဒေါသပဲစိတ်ဆိုးတယ်နောက်တစ်ခုကကြောက်တာကြောက်စိတ်ဝင်တာ you feel insecure insecure ဖြစ်တယ် ကိုမသိတဲ့အယူဆကိုလက်မခံတဲ့အယူဆကိုလာပြီးတော့ပြောတယ်ဆိုရင်အယူဆလက်ခံတာခက်သွားတယ်။
Familiarity machine in the asset. Toss it. Mayapure, Nia, Matibure, Boko, Matibure, information, any information to a toss it. Say Sura, Tauka, say Nita. Say Tajar, no? Say Tajar. Anari Aloma, Toda. โทษนะเนาะทุกข์เนี่ยတွေ့တဲ့ခါမှာဒုက္ခဆိုတဲ့ Ludioka to any of your money down to the kind of hope for it today. For more calm, she will lunch out at us and two chibi. Thing it is it. Thing it is it. Good limit with chibi. Good thing it. ဒါကိုမြတ်စွာဘုရားကအခြေခံပြီးတော့သူ့ရဲ့တရားကိုဟောတာဒါသူ့တရားတွေဖိုကပ်စ်တယ်ဒုက္ခဆိုသူ့တရားတွေဖိုကပ်စ်ဒိဋ္ဌာလေးပါးဆိုရင်ဒုက္ခကိုဖိုကပ်စ်လုပ်တာဒါဖြင့်ဒီဒေါသကိုဖြစ်အောင်ကိုယ့်ရဲ့ นาเตี่ยวแค่นั้นนี่ลุ้นได้ล่ะลิมิตရှိတယ်တခြားလူတွေလုံနိုင်တယ်လိမိတ်ရှိတယ်အဲ့လိုလိမိတ်ကိုလက်ခံတယ်ဆိုရင်ပူပေါင်းဆောင်ရွက်ဖို့အတွက်ပူပေါင်းဆောင်ရွက်ခြင်းစိတ်တည်းဖြစ်လာ တရားသဘောစာထဲမှာပါတဲ့သဘောနဲ့ပြောရင်တော့ဒုက္ခကိုရှုတယ်ဒုက္ခကိုလက်ခံတယ်ဒုက္ခနဲ့ရမှာဖြစ်ဘူးဒုက္ခနိဗ္ဗာန်အဲ့လိုခေါ်တာဒုက္ခနိဗ္ဗာန်ဒီဟာကိုအဲ့ဒီစကလုံးနေမသုံးမနဲ့ဘုံမတိမနဲ့ပြောတာတော့လိမိတ်ရှိတယ်ဒီလိမိတ်ကိုလက်ခံတာဒီလိမိတ်ကိုလက်ခံတဲ့အခါမှာ Emotion training, lower energy. Limit go, limit here so be the intellectually lacking and the good malone. IQ good and malone. EQ found that emotional quotient is behind. Emotional quotient is behind. A cool. อีเอาจริงๆถ้าเตียไผ่ออลเทอร์เทรดออลเทอร์เทรดโกยเทรดโกยอืมอีโมชั่นแพทเทิร์นบ่เนาะไอ้อีโมชั่นแพทเทิร์นนี่ก็ออลเทอร์ลงได้ไงเจ้าเลยออลเทอร์เทรด Daniel Goleman's emotional intelligence provides yourself with it. Have the table in video. Psychology Lila. Town Hoya can send that to Leku Papa. Buddha can Nema Chama. Brahma saw it in the other hand. Say as a can, only Jay set that time. Say as a can, only Jay. Yepam, only say that. Yet don't say that Mahasi Nina had it. Not have yet later, Carol. Going on in it. Say going up, good and theatre. Now the Yoka, do not age in my theatre in the book. Do I live it? Have a day to a psychology PhD, Chong Nabe. Richard Davidson, the crown of Homo Tunham, if you will be. A cook West Council University. Professor Logan.
လူတွေရဲ့အုံနောက်ကို FMI ဆိုတဲ့စက်တွေ EEG ဆိုတဲ့စက်တွေနဲ့ brain imaging တွေလုပ်ပြီးဒီစက်အင်းရအောင်ဆာမျက်နှာတရားနဲ့တစ်ဆင့်နဲ့မှာတို့ပြောတဲ့ဟာတွေဖုံဖုံဖြတ်ဖတ်ကြတယ် The cultivation of a loving concern for other people's well-being has a surprising and unique benefit. တူများရဲ့ဒုက္ခတူများတွေမှာ limitation တွေရှိတယ်သူတို့ရဲ့အခြားလူတွေ limitation ကိုလက်ခံတယ်စိတ်ဝင်စားတယ်စိတ်ဝင်စားရဲ့နေရာမှာငါကသူတို့နဲ့ပါတယ်ဆိုတဲ့စိတ်ဝင်စားမှုမျိုးနဲ့မဟုတ်ဘဲနဲ့ loving concern မေတ္တာအခြေခံတဲ့ဆိုရင်မေတ္တာအခြေခံတဲ့ concept ဒီနေ့ပြောမယ်ဆိုရင်သူများရဲ့ဒုက္ခကိုစိတ်ဝင်စားတာကိုသူများရဲ့ဒုက္ခကိုဖြည့်ချင်းပေးခြင်းနဲ့စိတ်ကိုကရုဏာလို့ခေါ်တယ်ကရုဏာအဲ့လိုကရုဏာရှိတဲ့ပုဂ္ဂိုလ်ဟာ The brain circuitry for happiness energizes along with compassion brain ကလောလောရနေရမှာသူ circuit တွေရှိတယ်လေရက်စက်မေးလို့ပဲသူ firing လုပ်ရတယ် အုံနောက်ထဲမှာ unit တွေအများကြီးရှိတယ် neuron တွေလည်းပဲ billion နဲ့ချီပြီးတော့ရှိတယ်အဲ့ဒီ happiness နဲ့ပတ်သက်တဲ့ neuron တွေပို့ပြီးတော့အားကောင်းတယ်သူများရဲ့ဒုက္ခအကြောင်းများများတွေးနေသူများကိုပို့ပြီးတော့ကူညီခြင်းတွေကိုယ့်ရဲ့အုံနောက်ကကြောင်းလဲနေတယ်ပို့ပြီးတော့ကြောရှင်စေတယ်အုံနောက် active ဖြစ်တယ် တချို့လူကြတော့စိတ်ညစ်တဲ့အုံနောက်စိတ်ညစ်တဲ့အုံနောက်ပိုင်းကိုပဲ activate လုပ်နေတယ်တဲ့ကြောင့်စိတ်ညစ်စရာတွေပဲတွေးတယ်သူများကြောင့်တွေးနေတယ်ပဲ negative ဖြစ်တဲ့ quality တွေပဲရှာပြီးတော့တွေးတယ်ကိုယ်ကြောင့်တွေးနေတယ် negative ဖြစ်တဲ့ quality တွေပဲရှာပြီးတော့တွေးတယ်တွေးပြီးတော့ဘာဖြစ်တော့စိတ်ညစ်တာပေါ့စိတ်ညစ်တာကိုယ်ကရွေးလိုက်တာလေ There is happiness in your brain. There is happiness everywhere. But you have to choose it and activate it. Koi on out hema, happiness net patate, area le shi ki. ACC do, hippocampus do. Elo area le shi de. Komo ro, scientist mo horo era de, mo jota de, mo jota de. Tire ma duro, gira le ha de. Chi viro, jo ne. Elo, There is happiness in the world. Long item of happiness feeling. But you have to choose it. What you mean by that? Take the chanda down to tell you that happiness is a little yaw la lo me. Me te ne. Boya. Thang lo boya jinyata tell you that happiness is a little yaw si la lo me. Me te ne. တိုက်ကြီးတာကြီးနဲ့ခါကောင်းတွေဈေးကြီးတဲ့ခါကောင်းတွေစီးရုံနဲ့တိုက်ကြီးတိုင်းတွေနဲ့နေရုံနဲ့အလုတ်သမားအများကြီးချမ်းရမ်းထားရုံနဲ့ကိုယ်မှာကြောရှင်ခွင့်အလိုလျောက်ရှိတယ်လို့မယူဆနဲ့အလိုလျောက်မရှိဘူး You have to pay for it Invest လို့ပြောရှင်ခြင်းနဲ့ဆိုရင် ဒီထဲမှာယင်းညုံနဲ့မှုကတော့ဘုရားဟောထားတဲ့ဟာတော့သူတို့ဘာရဲ့ဒုက္ခကိုစိတ်ဝင်စားတာဖះအလောင်းဘုရားကဆောင်းပြီးတော့သူတို့ဘာရဲ့ဒုက္ခမျက်စောပြန်စိတ်ဝင်စားနောက်ဆုံးဖះဖြစ်ဖို့အတွက်တရားတော်ထိုင်နေတော့မှသူများအတွက်ထိုင်နေလောကထသရိယာတရားတွေထိုင်ညာထထသရိယာတဲ့ The brain's circuitry for happiness energizes. Any happiness that affects the brain circuitry, agama, ada dikutelam hobo, along with compassion. Compassion kali agam, kerunan kali agam lah.
Loving kindness, mitta, also boosts the connection between the brain circuit for joy and happiness and the prefrontal cortex, a zone critical for guiding behavior. Pomono onna ye shape bind a prefrontal cortex so the nea. Ay nea ga a dwee go, somsha decision ay ma shia. Somsha jet ku charo mesin, ay nea ga, don't look. Prefrontal cortex. Lujara matilu nea on a thin yoy la, tilu bura thin yoy la sa raoli. Onna ye shape bind a. Happiness, oh now your happiness area, at the decision load area, connection count. It boosts the connection between the brain circuit for joy and happiness and the prefrontal cortex, a zone critical for guiding behavior. And the greater the increase in the connection between these regions, the more altruistic a person becomes following compassion meditation training. Karuna, bhavana, lobhiye, naupaina, di connection a pokaunga ve, eriludeha, altruistic. A mya a chu, po viro, samya de po guri pita. Pali lo jo me so ye. Para dhokhe tati aduna hadriyan karoditi karuna. Karuna so ya, tu mya ye. จตนาตัวนี้ไอ้ตัวเค้าเนี่ยเนี่ยตัวเค้าเนี่ยในลงตาก็ต้มลุกไปเสร็จเลยนะในลงแท้ก็ดีตุยดิแล้วไปปูไปแล้วพั่นพิงลุกไปพั่นพิงลุกไปตะโกลงหมดเลยปูไปแล้วพั่นพิงลุกทีไอ้ตุยเนี่ยปูไปแล้วปูไป Instead of feeling with other persons' angst, compassion training led to the activation of completely different brain circuits. Those for loving concern and to positive feelings and resilience. The Karuna Shriya Pogwa, resilient count as Dhyana Vedara. Toyong, Tanyong, Satan, and Jaha. Amyasu Garo. Chatana Chang, Nene Sinsalabi, Nene Jolabi, and Satan, and Jaha, to Tawaro Kwa. Badua Lupide, Badua, Kalu Makaune, and Makaune Chang, and Jobido. Way out. Twin mango, Missinzana, Sinza, and eight had in the air. Eddie T. Kova, resilient machine of the world. Can I let so any machine? So I go, I don't give up. Look. That a resilient shibboleth, the Yaji Bane. Germany, Leipzig. Take a look, Department of Social Neuroscience at the Max Planck Institute for Human Cognitive and Brain Sciences. Everyone, through the Nan Loga, The science of the general editor, King James Kingsland, England.
တရားထိုင်ပြီးတော့မှနှစ်ခုစလုံးအတွေ့အကြုံရှိမှပြောတာ the science of meditation mindfulness and enlightenment ဘုဒ္ဓဝင်နဲ့တွဲပြီးတော့သူရေးထားတယ်စာမျက်နှာ159ခုဖတ်ပြချင် factors such as life satisfaction optimism frequent positive emotions and infrequent negative ones are known to promote health and longevity သူတို့ဒီစာအုပ်မတိုင်ခင်မှာရေးထားတဲ့သူ့အတွေ့ရှိထားတဲ့သူတွေနာတွေကတော့ဘာပြောတော့လို့ဆို life satisfaction ဘဝကိုကျေနပ်တာ optimism အကောင်းမြင်မှလာရှိတာ frequent positive emotion positive emotion မကြာခဏဖြစ်တာ infrequent negative emotion negative ဖြစ်တဲ့ emotion တွေပြည့်ပြီးတော့မဖြစ်တာအဲ့ဒီဟာတွေဟာ ဈာမရေးကိုကောင်းစေတဲ့အသက်ရှိရေဆိုတဲ့သူတွေနာတွေအများကြီးရှိပါတယ်တဲ့ is less known however that altruistic behavior for example volunteering to work for a charitable organization or giving up your seat to someone who needs it more than you do not only improves psychological well-being but also physical health and longevity corona အခြေခံတဲ့ behavior အပြုအမူတွေဥပမာ ကုသိုလ်ဖြစ် အသိနေမှာသွားပြီးတော့လုပ်ခံပေးတာ giving up your seat to someone bus car ပေါ်မှာယထာပေါ်မှာ ကိုယ့်ထက်ကိုပြီးတော့လိုအပ်တဲ့ခြင်းတဲ့လူတွေကိုကိုယ်ထပေးတာ အဲ့ဒီလိုစိတ်ထားရှိတဲ့ပုဂ္ဂိုလ်ကအဲ့ဒီလိုလုပ်တဲ့ပုဂ္ဂိုလ်ကစိတ်ပိုင်းဆိုင်ရာ psychology ကိုကကောင်းစေတာမဟုတ်ဘူးတဲ့ပို့ပြီးတော့ဘဝကိုပို့ပြီးတော့ကျင်းနေစေပျော်ရှင်စေတာမဟုတ်ဘူးတဲ့အဲ့ဒီလူတွေရဲ့ခန္ဓာကိုယ်ပိုင်းဆိုင်ရာ physical health longevity အသက်ရှိမှုအဲ့ဒါတွေကိုလည်းပဲအားပေးတယ်ဆို ดูติเนดิเลยคอมมอนชินจาไอ้ญาติอะคุเลตุ่ยลงเชีย karuna karuna bhavana meditation compassion meditation thank you no thank you ခါမှာဘုမုံတို့၄ကြိမ်လောက်ထိုင်တယ်၄ကြိမ်လောက်ထိုင်တယ်ပရမဆုံး3မိနစ်ထိုင်အဲ3မိနစ်ကိုထားတော့တတိပဌံထိုင် mindfulness ဆိုတဲ့တတိပဌံထိုင်ဒါကအားလုံးဆိုတော့ judgmental mind ကို judgmental mind ကိုနေအောင်တတိပဌံဆိုတဲ့ mindfulness ရဲ့အရေးကြီးတဲ့ quality တစ်ခုကို 3 မိနစ်အတွင်းမှာဘုံဘုံလေးကြည့်ကြည့်အဲ့ဒီ quality ကဘာလို့ဆိုတော့ non judgmental mindfulness non judgmental non judgmental awareness ဆိုတာ awareness အကောင်းဆုံးမှုဝေဖန်တဲ့အကောင်းဆုံး မဝေးဖန်တဲ့တတိ
အကောင်းဆုံးမူဟိဖန်တဲ့တတိကိုလေ့ကျင့်နိုင်တယ်လေ့ကျင့်တဲ့မှာ the three are don't know which is the release and retake any technical problem non judgmental mindfulness ဆိုတာကဥပမာစိတ်လွင့်သွားတယ်ဆိုရင်လွင့်သွားတဲ့စိတ်ကိုမကောင်းဘူးဆိုပြီးတော့ဘာမှမဝေဖန်နဲ့လွင့်သွားတဲ့စိတ်ကိုလွင့်သွားတဲ့စိတ်ဆိုပြီးတော့လက်ခံလိုက်တာအိုက်တဲ့ဆိုရင်အိုက်တာမကောင်းဘူးအရန်အိုက်တာပဲဆိုပြီးတော့မပြောနိုင်ဘူးအိုက်တယ်ဆိုတဲ့အတွေ့အကြုံလေးကိုတတိရှိရှိခံစားပါအကောင်းဆုံးမူရဖြစ်တယ်အကောင်းဆုံးမူရဖြစ်ထိုင်လာနည်းနည်းညောင်းလာပြီဆိုရင်ညောင်းလာလေးကိုသွားပြီးတော့လက်ခံတယ် register လုပ်လိုက် register လုပ်တယ်ဆိုတော့ recognize လုပ်တယ်အသိမှတ်ပြုတာ access လုပ်တယ်လက်ခံခန္ဓာကိုယ်ကညောင်းနေတယ်ခါကညောင်းနေတယ်ပေါင်ကညောင်းနေတယ်ပခုံးကညောင်းနေတယ်ညောင်းနေတဲ့နေရာကိုလုံးလုံးများများ attention ပေးလိုက်ပါ 100% attention ပေးလိုက်ပါညောင်းတာမကောင်းဘူးဆိုပြီးတော့အဲ့ဒီလို opinion တွေသွားမလုပ်နဲ့ judgment တွေသွားမလုပ်နဲ့မညောင်းရင်မညောင်းကောင်းလိုက်တာဆိုတော့လေဘာမှပြောနေအကောင်းဆုံးမူဝေဖြစ်ကိုခံစားနေရတဲ့ကိုယ့်ရဲ့အတိတ်ထဲမှာပေါ်လာတဲ့ cognition ထဲမှာပေါ်လာတဲ့ဒီအတွေ့အကြုံလေးကိုအရှိကိုရှိတိုင်းပဲ register လုပ်လိုက်တာမကောင်းလို့ပြောရင်ကိုကအဲ့ဒီဒုက္ခသွားပြီး pop up လုပ်နေတယ်ကောင်းတဲ့ဖြစ်ရှိထပ်အမလုပ်နဲ့သူအရှိကိုအရှိတန်းတယ် register လုပ်လိုက်ပြီးရင်စိတ်ကိုပါလောက်အောင်တော့ဘယ်လို train လုပ်မလဲ release လုပ်ပါ release လုပ်တယ်ဆိုတာကလွတ်လိုက်တယ်ဒီလို training မလုပ်ဘူးဆိုရင်စိတ်ကမလွတ်တာပဲအဲ့ဒီနားမှာပဲသူက clean clean လုပ်နေတယ်တဝဲလက်လက်လုပ်နေ clean clean လုပ်အဲ့ဒီလို release လုပ်ပြီးတော့မအားလုံးပါဘူး return ဆိုတော့ဝင်နေထွက်လေစီကျန်တာ return အိမ်ကျန်ဝင်နေထွက်လေကိုအိမ်လောက်ထားမဟုတ်ဘူးဆရာတော်ဘုရားကြီးဝင်နေထွက်လေကိုအိမ်တယ်ဆိုပြီးတော့ခေါ်တယ် host consciousness host mindfulness host လုပ်တယ်အိမ်ရောက်လာတဲ့ever ဆီဆီဥမာအတွေ့အကြုံ emotion တွေ sensation တွေညောင်းတယ်ညာတယ် sensation တွေတို့ကြတော့ ever နဲ့သဘောထားပြီးတော့ register လုပ်လိုက်ပါဘယ်သူဝင်လာတယ်ဘယ်သူထွက်သွားတယ်ဆိုတာအင်ရှင်ကသိမှဖြစ်မှာဒါကြောင့် register လုပ်ပါ register လုပ်ပြီး release လုပ်ပါကိုယ့်ရဲ့အိမ်ဖြစ်တဲ့ဝင်နေထွက်လေစီပြန်လာဝင်နေထွက်လေကအိမ်သူကစင်တာသူက central focus ဉာဏ်နဲ့အာယုံရတာ secondary object secondary object သူ့ကို register လုပ်ရုံနဲ့လုပ်မယ်ခြင်း release လုပ်မယ်ခြင်းထွက်လေလေစီပြန်လာသူချက်ချင်းနဲ့ထိုင်ပါ။နောက်ကျုံမိခြင်းနဲ့ရောက်ပါလေ။ခန္ဓာကိုယ်ကိုလျှော့ထားပါ။မတ်စတူလျှော့ထားပါ။လျှော့ထား။ပြီးတော့ဝင်လေထွက်လေရှူချိုက်တဲ့အခါမှာခန္ဓာကိုယ်ကိုသနာတဲ့အနေနဲ့ခန္ဓာကိုယ်မှာကရုဏာထားပြီးတော့ရှူချိုက်ပါ။ဒီခန္ဓာကိုယ်ကြီးကအောက်ဆီဂျင်လိုအပ်ပါလေ။အောက်ဆီဂျင်မရှိရင်ဒီခန္ဓာကိုယ်ကြီးဒုက္ခရောက်တယ်ဒါကြောင့်မလို့ဒီခန္ဓာကိုယ်ကိုတနာတဲ့အနေနဲ့အောက်ဆီဂျင်ရှူချိုက်ပေးပါ
ဝင်လေရှိတဲ့အခါမှာဒီနေသုံးရည်တွေ့ပြီးပါထွက်လေရှိတဲ့အခါဒီနေသုံးရည်တွေ့ပြီးပါဒီဈာရမှာအတွေးတွေအော်တိုအတွေးတွေပေါ်လာတယ်ဆိုရင်လည်းအော်တိုတွေးနေပြီအော်တိုတွေးနေပြီအော်တိုတွေးနေတယ်အဲ့လို3ချိန်4ချိန် register လုပ်ပြီးရင်ဝင်လေထွက်လေစဉ်းစားသွားပါအဲ့ဒီအော်တိုအတွေးကို release လုပ်လိုက်တာ slow and gentle breathing slow and gentle breathing ဘုရားနဲ့စီပါပြီခုခဏလေးနားပြီးတော့ဘုမောကရုဏာအကြောင်းကရုဏာပါဝင်တာဆက်ရှင်းပြတယ်ကရုဏာထိုင်တဲ့အခါကိုယ့်ရဲ့ဒုက္ခကိုဘုမောဆုံးပြန်စင်စားဘုပါစိတ်ညစ်နေလို့ကိုယ်စိတ်ညစ်တာစိတ်ညစ်တဲ့အကြောင်းပြန်စင်စားစိတ်ညစ်တဲ့
Anita, environment and sensor, visualization. Lalu biro, adi Anita ma kuku kuku tenaga nara si compassion wipa, kuku kuku tenaga. Lalu dia ma kuku lara wipa nasi, adi dia ma choice ni kusi. The core of any was his soul. Same as we in a day. Do we by Mugu, not how we are, who said that job. That's all that. All that. Not the core of. Go we by Kanekama, go with the knowledge. Oh, the last two Zanarama. Tilube. Throw knowledge on Malogan Wu. Malogan Wu. So we are going to the knowledge. Go and limit with that kind of thing. Karuna says, limit for she can be a Karuna form. Hello, Karuna, why you are crying about paper being in the pure resilient calming. Sit at the time, draw down the church. Go in Sangha at that man, the Kubi, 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 the โกรธตนาโกรธตนาเนี่ยมันก้าวได้ใช่จันทร์ตรีพี่รอโกรธตนาครับใครจะยังยาได้ใช่สัจจะยังยาได้ใช่โกรธเพียงชีพี่รอตนาครับโกรธตนาไอ้ลูกตนาได้หาดิ6คนคนละเส้นซะซะก็โกรธตนาได้เสร็จเลยตายไม่ Dunia majalah melayu, kau jauh kau berkuat dua dia senarai sendiri. Self-centered cipta melayu, self-centered cipta melayu, ego-centered cipta melayu, atas cipta melayu. Erat jauh lu, kau ecis som lu, kau ajini som lu, tu ye, tu ye. Dukha itu terus jatuh naik lagi tuh iba, terus stress itu, terus sedih dan ada tuh iba, terus tenaga sedih juga tenaga. Nombor tiga mimi kuku, nombor tiga kuci sumbu. Biaya kuti dah duit hema, no, jamu cuti juga, kuti duit hema, tengah jam pm pm, mida sup pm pm, malam pm pm. Tetapi ni yang nak jibir itu, terus doa husn sama. Terus doa sewen sama, no social intuition. Terus doa sewen sama. Extroverted outlook, apa yang ujian? Kau ujian inward looking, introverted. Aku tu yang ujian. Nampak tahu tak? Kau, ni ini dah lu, dah bermakna ini semua, ini semua nampak ni thalah tu. Kau ni ini dah lu, kau mesti terus jatuh dengan tuh, tuh biro kau nampak. Tahu osu siapa? Nampak leja lo, tuan ini le, tuan lu ni le, malu ni le, betekan le, jangan sabi mah. Nampak dia tu, tak karo. Kau ni, tema mesti dia tu, tension si dia tu. Kau ni segamnya aku dia tu, kau ye tempat dia. Kau ni ayusa je mudah dia tu. Ayusa sura ka, academic saya berfikir, nengah ye saya berfikir, lumu ye saya. Kami ni berfikir, kau ni mudah dia. Aku mendulai lebih ya, doa aku senjap. Tu doa senjap yo, tanah sendiri bukan. Lebih doa. Nampak je your size. Nampak ni your nearest and dearest one. Nampak tu your friends and family members. Nampak ni the people you don't like or the people who don't like. Lebih. Cepat lah ya, pemandu. Sembilan lapian, no? Sembilan lapian.
ကိုယ်စိတ်လွင့်သွားတယ်ဆိုရင်လွင့်သွားတဲ့စိတ်ကကြည့်ပြီးတော့အော်ငါတမာတိနည်းနေသေးတယ်ငါတမာတိကလက်မရှိနေသေးတယ်ဆိုပြီးတော့ကိုယ့်ကိုယ်တနာလာတယ်ပြီးရင်ကရုဏာဆက်လို့ကရုဏာဆက်လို့ကိုယ်မကြိုက်တဲ့လူရဲ့ဒုက္ခကိုရှာလို့မတွေ့ဘူးသူတဲ့ကရုဏာလို့လို့မရသေးဘူးဆိုနေတယ်ကိုယ့်ရဲ့လက်မကိုလက်ခံနိုင်ကိုယ့်ကိုတနာနိုင်စိတ်ရမချနိုင်ပြီးရင်
ဒီလိုလုပ်ကြည့်တဲ့အခါမှာပြဿနာကိုရင်ဆိုင်တာပါပြဿနာကြောင့်ပြန်ပြီးတော့တွေးတယ်ပြဿနာကြောင့်ပြန်တွေးပြီးတော့စိတ်မညစ်ဘူးဆိုတာဒါနည်းတဲ့ emotion management ပြီးတော့ကြောင်းပါလေဒီနေ့ကိုဆယ်နှစ်လုပ်တယ်ဆိုရင်ဆယ်နှစ်လုပ်တယ်ဆိုရင်ရှင်းနိုင်ပြီးသွားတဲ့အချိန်emotion management အရန်ကောင်းတယ်တော်ရုံတိုင်းရုံစိတ်ထဲမှာကြတော့ကောင်းတိုင်းရုံစိတ်မဆိုးတော့ resilient ကိုကောင်းဆိုရှယ် တို့ရဲ့အတွေးကိုခေါ်ခနိုင်လို့လို့မရတော့ခနိုင်ရှင်းမရှိတော့ကိုယ့်ရဲ့မိသားစုနဲ့လည်းပဲသူ့ရဲ့တို့ရဲ့အတွေးတွေတို့ရဲ့ခံစားချက်တွေခနိုင်ရှင်းမရတော့ဘူးအုံနောက်ကအဲ့လိုလို့အဲ့အုံနောက်ကအဲ့အုံနောက်ကသူကခိုင်းတာတယ်စိတ်ကခိုင်းတယ်စိတ်ကခိုင်းတယ်အဲ့ဒီစိတ်ရဲ့လုပ်ငန်းတွေထဲမှာ တိတာမြင်တာလွယ်တာတော့အီမိုရှင်နဲ့မြင်တွေ့တယ်ဒါအဲ့ဒီအီမိုရှင်ကိုနေရာတိုင်းမှာဒုက္ခရှိပြဿနာရှိပြီးတော့နိုင်ဖြစ်တဲ့အီမိုရှင်ကိုပေါ့စစ်ဖြစ်အောင်အခုဒေါသနေပြီးတော့ကရုဏာဖြစ်အောင်ဖြစ်လို့ရှင်းနိုင်ရှင်းနိုင်ရဲ့စက်ချောင်းနိုင်ဖြစ်သွားတယ်ဆိုရင်တော့ကိုယ်ဆက်ရက်ဂူလေးရှင်းတော့ခေါ်တယ်အီမိုရှင်မန်နေဂျ်မန့်ကအရန်ကောင်းတယ်EQအရန်မြင့်သွားတယ် အချားလူနဲ့လောလောနဲ့နေရာမှာလည်းပဲကိုယ့်အကူ confident ပုံများ insecure feeling တွေတိမ်မဖြစ်တော့ဒါအရေးကြီးပါတယ်ဗုဒ္ဓမြတ်စွာဘုရားကတော့ဘယ်လောက်ထိပြောတော့ဆိုကရုဏာဆိုတဲ့ကရုဏာဆိုတဲ့အင်အားကိုတခြားပြမစို့တရား၃ပါးနဲ့မေတ္တာကရုဏာမုဒိတာဥပေက္ခာအဲ့လေးခုစလုံးကို အပ္ပမာနလို့ခေါ်တယ်အပ္ပမာနတချို့ကျမ်းငယ်လေးတွေမှာတော့အပ္ပမညာလို့လည်းခေါ်တယ်limitless limitless quality ကရုဏာရှိပြီဆိုရင်ဒုက္ခအကြောင်းဘယ်လောက်ပဲပြောပြောနားထောင်နိုင်တယ်စိတ်မဆိုးဘူး give up မလုပ်ဘူး resilient လည်းအဲ့လိုကောင်းတယ်ဒါကြောင့် limit တွေနဲ့ကြီးနေတဲ့လောကကြီးထဲမှာ limit တွေနဲ့ကြီးနေတဲ့လုပ်ငန်းခွင်ထဲမှာ limit တွေနဲ့ကြီးနေတဲ့ဒါတော့ Facebook တွေထဲမှာ Facebook တွေထဲမှာကြီးပြီးတော့စိတ်မပြတ်အောင်ကြီးပြီးတော့ကိုယ့်အကျိုးသူများအကျိုးဆောင်ရွက်ခြင်းနဲ့စိတ်တွေဆက်လက်ပြီးရှင်ဘဆက်လက် ဆက်လက်ပြီးတော့ရှင်းတန်နေအောင်ဆိုရင် ဒီ quality ရှိရမယ်ဆို positive emotion quality ဒီနေ့ positive emotion quality ကိုကရုဏာတို့ဘုံမှာသင်ကြပါတယ်အဘိဓမ္မာကြီးမှာအဘိဓမ္မာဟိုသင်တန်းနေရှိတယ်လို့ဘုံမှာခေါ်အောင်က အရှိတိုင်းကျမ်းမိုက်တွေပြန်နေပြီးတော့ကြားရတယ်အဲ့ဒါထားတယ်ဘုံမတို့မာတိကံဆိုတဲ့မာတိကံဆိုတဲ့အဘိဓမ္မာကျမ်းထဲမှာဒါတော့ဒီမသိမနေရနေထားတာပေါ့ဟုတ်အဲ့ဒီကျမ်းထဲမှာမြတ်စွာဘုရားကစိတ်ကိုရှုထောင့်၃မျိုးနဲ့ evaluate လုပ်တာတခုကတော့ပရိဋ္ဌာဓမ္မတဲ့ပရိဋ္ဌာဓမ္မဒီနေရာမှာပရိဋ္ဌာဆိုတာက limit ရှိတာကိုပြောတာစိတ်ကို
Paduga lagra limit lo pere so dota ka limit lo pere lobha ka limit lo pere mati naam le re moha ka limit lo pere ธรรมะธรรมะเสียได้มาเนี่ยอัตถาปาลีนี่คืออธิกถาปะบงท่านธรรมันดะโดคันติตัตตาอัปปมัตตกันปริตอัปปมัตตกันสรอะยิอึดแวะเนราเตงเหรอครับ very small quantity very small capacity capacity เนราครับอิโมชวยะสรเอง มหากัตตามหาสุรจีตามหากัตตาสุจีเนี่ยแต่อสิ้นก็ยောက်ออกมา a bigger capacity a bigger emotion capacity อธิยောက်ออกมาอะแล้วตมะทีเนี่ยเนี่ยตมะทีโยนาแลมุปัญญาเนี่ยโยกรุณาเนี่ยโยไอ้ที่โตไตขาต้องเนี่ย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 ได้เลยสรุปเนาะที่ไนท์อิโมชั่นนี่ก็ แค่ชาติเมฆาวงาพระองค์รู้ชิมเนี่ยลุกตาโดทะกรุณาเนี่ยแผ่ชาผู้อสาทุผู้ลุกนี่ไอ้ที่รู้ลุกตาอัญญ์ทวาภิสวยเนาะอัปปมานะธรรมตุจารปมานะกะระธรรมราคะตโยปมานะนามอารมณะโทวะตัมโยคะโทวะนัตติเอเตสังปมานะปมานะตัสสะปฏิเปกขะติอัปปมานะ สิทธิ์ကိုลิมิตလုပ်တဲ့စိတ်ကိုကန့်တတ်တဲ့စိတ်ကိုအတိုင်းသာရှိအောင်လုပ်တယ်ဒီနိုင်တိအီမိုရှင်တွေကိုထယ်ရှားလိုက်တဲ့အကြောင်းမလို့စိတ်ကသူ့မှာလิมิตလက်ကပ်ပါစီတီရှိတာအဲ့တော့အပ္ပမနာခေါ်တယ်အပ္ပမနာဟာလောကုတ္တရာတရားကြီးရဲ့နာမည်ပဲအဲ့ဒါကြောင့် ဘုံဘုံတော့ကဥပမာအစားတော့စားတဲ့ဆိုတော့ဟင်းတမယ်စားဆိုအဲ့ဟင်းတမယ်ကိုနေတိုင်းနေတိုင်းစားနိုင်မှာဟင်းတမယ်မထက်အောင်ကြိုးစားပြီးတော့ကျင့်ကြတယ်။ဘာဖြစ်လို့တော့ဟင်းတမယ်တဲကိုလက်ခံတဲ့ capacity ตมาดิก้าวเนี่ยพวกเขาจ่ารอเด้หินตมัยแท้เยหินตมัยแท้โก5 6 7 9 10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 
အဲ့လိုအရိယာပုဂ္ဂိုလ်တွေထောကရုဏာလက်ရှိတယ်ဒီလို negative emotion တွေလည်းဖယ်ရှားရတယ်ဆိုတော့ဟင်တမဲ့တယ်တစ်သက်လုံးစားလည်းပဲသူတို့မှအဲ့ဒီအစားအသောက်မြိတ်ပါလေ capacity အရင်မြင့်တာကိုဆရာကြီးဆရာမကြီးနေတိုင်းနေတိုင်းခါတယ်ဟိုကြောင်းလာတာအဝတ်စားမတူအောင်ကျူစားပြီ capacity ပဲ limit ဒီအဝတ်စားကိုကြည့်ပြီးတော့ confidence ရှိတဲ့ဟာလေအဲ့ confidence က limit ရှိဒီအယောင်ပဲပြန်ဝတ်မယ်ဆိုရင်မနဲ့ပြန်ကြတော့ဘသူများငါအထင်သေးမလဲမသိဘူးစိတ်ထဲမှာမဝတ်ရဲတော့ဘုံမအရင်တစ်ခေါက်လာတော့လည်းဒီသင်္ကန်းတစ်စုံပဲဝတ်မနဲ့ပြန်မနေ့ကမနေ့ကပဲတက်ကြည့်နေ့ကယန္နာပုံတက်ကြည့်နေ့ကယန္နာပုံတက်ကြည့်မယုံရင်သွားကြည့်ဖို့မတိဒီတစ်ချက်ပဲပေါ့
that training no point loga better train at the limitation go confront lo kai ba ne confront lo so the ditiya mindfulness confront lo kai de capacity di karuna ne confront lo kai de mudita so shi de ma ya nipinya thai ko mudita chang chang ho de ai mudita ne tu a limitless limitless capacity tu ye power de limitless ai de lo shi de de na the limitless treasure ko let thai ma shi tha ai da raw ba raw so the practice de ba go scientists the neurologists the psychologists the biologists de di ni through thu ri na lou da ho tat the shi di science hard science evidence shi ai da da san ai lo sai lo chang da chang lu ri ha o ni ကိုယ့်ရဲ့တက္ကသိုလ်က facility လေးနဲ့ရော capacity နဲ့ရောဘလို့ပဲ limit ရှိနေပါစေတက္ကသိုလ်က limit ရှိတာဘလို့ limit ရှိနေပါစေ limit မရှိတဲ့ကရုဏာဘုရားမုဒိတာဘုရားတော့လက်ခံထားပါအဲ့လိုလက်ခံထားရဆိုရင်အလုံးလုံးရဲ့နေရာမှာကိုယ့်ရဲ့ပြဿနာသူများရဲ့ပြဿနာဖြေရှင်းခြင်းနဲ့စိတ်လုံးဝမကြောက်အမြဲတမ်းမိုးရီဗေးရှင်းရှိနေတယ်ခေပါမိကုန်းနေရှိတော့ဟိုကအဲမိုက်ခရိုဖုန်းပေးပါမိုက်ခရိုဖုန်းနေဆက်ဆောင်နေလောက်ရှင်းရပါမယ်မိကုန်းရှိသေးပြီjudgmental awareness na upekha thaboran tu lan komo shi shi ti ya me pan lo ya upekha ga paw chi la upekha de khu shi de ka upekha de khu shi de na khu shi de ka upekha ga phi ma su dia na ma ba upekha buddha ho de upekha paw chi la upekha ga nyam ma so sai the ma shi de upekha မြန်မာဆိုတဲ့အထက်မှာရှိတဲ့ဥပေက္ခကစိတ်ကုံလို့လက်လျှော့တာပြောတာလူတရားကိုကူညီခြင်းနဲ့အဲ့ဒီလူကဘာမှ response မလုပ်ဘူးဘာလုပ်လိုက်တော့သူ့ကိုလိလိရှုလိုက်အဲ့ဒီဥပေက္ခနဲ့ဒီသတိနဲ့မတူပါအဲ့ဒီဥပေက္ခက give up လို့ဆိုတော့ဒေါသကိုပြောတာစိတ်ပြတ်တာနဲ့ဒေါသပဲနောက်တစ်ခုဥပေက္ခဥပေက္ခအစစ်ဥပေက္ခအစစ်ပြန်မဆိုရင်မှပါဥပေက္ခအဲ့ဒါတော့ဘုံဘုံဟောရတဲ့တရားလေးရှိတယ် YouTube ထဲမှာလည်းရှိတယ်လင်းလင်းမရှိကြောမခိုင်းတော့ဥပေက္ခညင်ညူလည်းမရှိဘူးကြောလည်းမခိုင်းဘာလို့တော့ဥပေက္ခဘယ်နဲ့လာတော့မေတ္တာနဲ့လာတယ်ကရုဏာနဲ့မုဒိတာနဲ့မေတ္တာလည်းပဲသူများရဲ့ဒုက္ခသူများရဲ့ဒုက္ခအကုန်စိတ်ဝင်စားဥပေက္ခကသူများရဲ့ဒုက္ခကိုဖြည့်ရှင်းပေးခြင်းတာသူများဒုက္ခစိတ်ဝင်စားတယ်မုဒိတာကသူများရဲ့အောင်မြင်မှုစိတ်ဝင်စားတယ်တချို့ကြတော့ဟေးဘသူကတော့ဘာအောင်သွားလဲဘသူကတော့ဖြစ်ဘယ်လိုကြီးပွားတယ်ဘသူကတော့ဘယ်လိုအောင်မြင်သွားလဲ so what ငါနဲ့ဘာဆိုင်ရောလက်မခံနိုင်တော့လိမ့်မရောက်ပါမုဒိတာဖြစ်နေတယ်လိမ့်မရောက်ပါအဲ့လို limit တွေမရှိအောင်ကရုဏာမုဒိတာဥပေက္ခ
ที่ที่ท่องท่าละที่เศร้าท่าละอัปมาณะจังถ้าจะอุเบกขาเสียอะไรขามาจะมาตุ้มย้ายเย่ดุขะตุขะเรื่องลิลิชูระจะไม่เพี้ยนไหนมันมันแก่หมดนัดท่องเส้นอารมณ์ผมหมดที่ที่อะไรพอละแล้วอุเบกขาเสียนะ balance emotion รูปเดียวbalance emotion ที่อาเสียดายท่านอาจจะไม่รู้ภาษาอุเบกขาสุดที่เราไม่ตัวเยปาลีกับอุปาเยนับเอกายเอราอุเบกขาลูกอุปากับอันนี้กันเอกากับจีดานลิลิรู้ไม่ชื่อในมะคาวตัว close observation ครับแต่อุเบกขาจริงๆผมจะบอกถ้าคุณนักศึกษาลงแต่ลงชีวิตจะทำมิสซาตาตันตระกับเลขาออกมามิสซาตาเตะนะตันตระกับไอ้นี่มามิสซาตากับเลขาเนาะประตูเลขาองค์สุกรุณาเหตุอายุชีวิตทุกข์มุริราไอ้อายุที่เด็กสุขะไอ้นักขู่จาระมาเสกไอ้ยันที่เนี่ยตัวกุลิดิชูรามโฮบุรีซิเลียนเขาหน้าอกจอดะรีซิเลียนเขาหน้าตัวอุเบกขาเย่สเตเดสกาเลตัวบุษชิงกะตมารีเนี่ยยันเขามาโมโหเนี่ยปดีเนี่ยยันเขามาพิจารณาเนี่ยส่วนสรุปนะส่วนเสมาพิจารณาตุ้มยาเย่ดูข่าวกุลิลิมิชูท่านที่เย็บเจตนาหัวลิลิมิชูแต่ช่วยจารุคู่อุศุเย็บเจตนาเราเสวินสาระแต่ฉันรู้อุศุเจตนาเสวินสาระถ้า prejudice ที่นี่ limited ชีอุเบกขาชีลายไอ้ limited ชีดอกนักคู่สุลงกู balance ที่นี่นี่ดูนี่เนี่ยเสวินสาระเพียงเช่นเบจินถ้าอุเบกขาลูกไอ้ที่อุเบกขาอยากพูดเลยthe non-judgmental awareness ka che khan la a che khan pomoro wo judgmental mind ra le a mye dan wi phan le sait ka ban ni la lo subconscious mind ma ti sai le inbuilt justice oh no inbuilt biases lo kho le ko bias nya chin พูดจะพันเตียงหลังโฮมเองเตียวลุงหลังโฮมเองพี่เรามาเตียวกับเนมาลูกบ้านอาจารย์เองดีจังไม่หลังโฮมกูเตะเสียมึงซาร์โอ้กูน่าเนรจะกำหงฟังตาสระนี่ก็เถิดกูมาชี้เด็ก prejudice อยู่แล้วผมว่าอังกฤษอ่านน่าอังกฤษอ่านดีล่ะเลยเงี้ยกระหังดีล่ะเลยแต่เกิดลูกที่เนี่ยเชิญเตียวกับอังกฤษรู้ลามาเจอว่า Spanish รู้ลาเจอสกุลเล่าที่ทิมจิวกูว่าอังกฤษอ่ะอังกฤษก็เอามาทิ้งจีดังเลย French รู้ลาเยอะมั้ย Portuguese รู้ลาเยอะมั้ย ตัว research ไปไปกันว่า พูดใส่เทก prejudice ไอ้ที่ prejudice เป็นนี่ล่ะ subconscious mind นี่ล่ะนะแต่ถ้าไอ้ที่ prejudice จะ overcome ที่เอาอาศัยเรื่องกูว่าผมเอากองสมุยพันเนี่ย สิ่งกูไอ้ที่รู้ objective ที่เลิกละ objectivity objective observationเอริยาญาณผู้เป็น non judgment เป็นเลยตรีวิธันเนี่ยมันจะสักอย่างโดดาชีเรศิกุโดดาชีเรศิกุลูกเป็นหน้าตามาเก้ามาโจเนี่ยโดดาไม่ชีเรศิกุโดดาไม่ชีเรศิกุลูกเป็นมาเก้าเนี่ยมาโจเนี่ยที่อุเบกตีเลยที่อุเบกยีจีเลยภาษาหน้าที่ที่อุเบกยีภาษาหน้าที่สุริศกุลูกที่อุเบกยีจีเลยสุริศกุลูกตรีวิธันนั้นเราทำมาเจงบังพมยีจีเลยที่อาตงเสจโจเลยที่กูเปล่าที่ promote ลูกทาร์ก awareness เนี่ยknowledge กับเราที่ยึดจริงถ้าทำไอ้ที่ knowledge ยาพูดไปกูเย่ prejudice กูพรมาสงกูเย่ bias กูพรมาสงเพี้ยชาอันเนสุเนื้อของทวดเนี่ยน่าจะเนื้อคนชี้เลยโอ้หนักมาโอ้หนักที่จีเป็ดเนี่ยจีเป็ดโอ้หนัก
ผมมีอะไรมาบิชนุตบีเอทายเลยยาเลยผมมองเลยทำไมไปจ้าผู้เรียนช่วยไม่จริงหรอกมั้งฮู้สิ่งที่มันพรีเซนต์เช่นนั้นเอาคุยได้หรอกทิ้งจีโร่ไม่จริงนะผมทำไมไม่จ้าผู้เรียนหรอกไม่ได้ผมมองทำไมจ้าผู้เรียนทำไมผมมองเพียงละท่านสุรินทร์ thank you ผมมองว่า positive thinking ก็ใช่ขนาด emotion บ่ อคู IQ เล่าไปโอ้คือใส่ชาติ EQ เอขั้นนั้นน่ะดูได้มั้ยสิอคู่จะมาอนาคตไกลนะแต่อคู่ผมมองเนี่ยผมตัดหาได้สาอุบ4อุบที่สาอุบที่คนนั้นจะ EQ เผอเนี่ย psychology neurology นับพี่รอพุทธะเตียะเนี่ยที่3คู่สุปองพี่รอ EQ เนี่ยเนี่ยเนี่ยจ้ะทีแท้ก็เสียไอ้เดียวเยอะได้ emotion intelligence เลยสาอุบ25ชั้นยาวอ่ะเลยอุบอง25 EQ ก็จ้ะကုမ္ပဏီကြီးတွေသူတို့အဲ့ဒါတွေလေးလာကြအဲ့လိုမဟုတ်ဘူးဆိုရင်လူတွေ manage လုပ်တဲ့နေရာမှာ emotion တွေဖြစ်လာပြီးတော့အဲ့ emotion ကိုဘာမှမသိဘူးဆိုရင်ကို manage လုပ်တာမှန်တယ်ကဲစာမှတ်မိအောင်ဘယ်လိုလုပ်မှာလဲစာမြန်မြန်ရအောင်ဘယ်လိုလုပ်မှာလဲ confidence ရ confident အရင် build up လုပ်ကိုတိတဲ့ဟာနဲ့မတိတဲ့ဟာဆိုရင်တိတဲ့ဟာကိုအရင်ကြည့်ရတယ်လူအများစုကကြောင်းတယ်မတိတဲ့ဟာကိုချက်ချင်းတန်းကြည့်တယ်အဲတန်းချက်ကမတိတဲ့ဟာ family မဖြစ်တဲ့ဟာနဲ့သွားပြီးတော့တန်းတိုးတဲ့ခါကျတော့အရန်ကို stress ဖြစ်ပါတယ် stress ဖြစ်ရင်တဲ့ဘမြန်ချင်းနဲ့တိတဲ့အတိုင်း cortisol ဆိုတဲ့ hormone ထုတ်တယ်အဲ့ဒီ cortisol ဆိုတဲ့ hormone တက်နေရင် active ဖြစ်နေသမီးစာချက်တာနေတယ်ပီတိဖြစ်အောင်စာချက်တဲ့နေရာမှာပျော်ရွှင်ဘယ်လိုလုပ်မှာလဲဆိုတော့ကိုတိတဲ့ဟာကိုအရင်သွားကြည့်ရတယ်ဆယ်ခုရှိတယ်ကိုတိတဲ့ဟာကတစ်ခုတော့မကြည့်ဘူးဆိုရင်အဲ့ကိုတိထားတဲ့ဟာလေးကိုပဲသွားကြည့်စာချက်ကိုတစ်နာရီအချိန်ရတယ်ဆိုရင်သူ့ကို1မိနစ်2မိနစ်အချိန်ပေးပါ3မိနစ်4မိနစ်အချိန်ပေးအချိန်ပေးတော့ဒါလေးပြန်ကြည့်ဒါတိတိပြီဒါလေးပြန်ကြည့်တိတိပြီကိုယ်ကို reassure လုပ်တာအဲ့လို reassure လုပ်တယ်ဆိုရင်ထုတ်လို့တဲ့ hormone က oxytocin ပဲအဲ့ဒီ hormone ထုတ်တယ်ဆိုရင်စာဖတ်တာပို့ပြီးတော့စိတ်ဝင်စားတယ်ပို့ပြီးတော့လည်းပျော်တယ်ပျော်တဲ့စိတ်နဲ့ဖတ်မှစာပို့ပြီးတော့မှတ်မိတယ်ကြောက်တဲ့စိတ်နဲ့ဖတ်တယ်ဆိုရင် stress ကပိုများတယ်နိုင်ဝက်နဲ့ကြည့်ရမယ့်စာကိုနှစ်နာရီသုံးနာရီလောက်ကြည့်ရမှာ။ဘာဖြစ်လို့တော့ pressure အများများတာ။ဒါတရားတော့ EQ management နဲ့သတ်သက်တာ။နောက်တစ်ခုကစာချက်တယ်မယ်ဆိုရင်ဥမာအခုဘုံပြောလိုက်ပြီးကိုတိတဲ့ဟာလေးကိုကြည့်လိုက်။ဘာပဲကြည့်တော့အဲ့တိတဲ့ဟာလေးပဲကြည့်လိုက်။အဲ့ဒီဟာတိတရမရှိတော့အကုန်လုံးအစ်စ်တွေပဲဖြစ်နေဆိုအရင်တော့ကဒီအတန်းမဟုတ်သေးဘူးတခြားအတန်းတွေတော့ကိုကြက်ခဲ့တယ်ဟိုကိုတန်းဆယ်တန်းတော့ကြက်ခဲ့တဲ့စာအဲ့ဒီချောင်းပြန်ကြည့်ကြံတွေးကိုကို1မိနစ်2မိနစ်အချိန်ပေးတွေးတွေးပြီးပြီဆိုရင်ဝင်လေထွက်လေ slow and deep breathing နားလေရှိလာအဲ့ဒါဆိုရင်အုံနောက်ကမှန်ကန်တဲ့နေရာမှာသွားပြီးတော့နေနေmemory ကဒီ hippocampus area acc area အဲ့မှာနေတာညဆောင်ပြန်မင်းရှိတယ်အခုတို့လုံးတဲ့လူတွေဟာတဲ့ memory မကောင်းလို့မကောင်းတာလို့တယ်သူကမမှတ်မိဘူးဒုက္ခကိုမမှတ်မိဘူး
ဲ့ပြဿနာကသူများအပေါ်မှာဘလို့အကျိုးတမ်းမှုရှိတယ်သူတို့အပေါ်မှာဘလို့ကျိုးတမ်းဆိုသူတို့မမှတ်မိမမှတ်မိလို့အဲ့လိုခန့်မှန်းလုပ်တာမှတ်မိတဲ့လူကြတော့မလုပ်ဘူးကောင်းတာပဲလုပ်တယ်အဲ့ဒါကြောင့်ဥနောက်ကကောင်းတာတွေးတာနဲ့မှတ်မိတာဒီနှစ်ခုကသူကဟိုဟာ associate ဖြစ်တယ်နှစ်ခုက link ဖြစ်တယ် link ဖြစ်တယ်ဒါကြောင့်မလို့အဲ့လိုကြည့်တာဒါကတော့ဥနောက်ပိုင်းဆိုင်တာရှုထောင်းနေလို့ဒီမြုပ်ပြောပြတကယ်စာကြည့်တဲ့ခံစားတော့ဘုံဘုံတို့မှ birds eye view and worms eye view နှစ်ခုရှိပါတယ်ငှက်ပုံစံမျိုးနဲ့ကြည့်ရပြီးတော့တီပုံစံမျိုးနဲ့ကြည့်တီကောင်ပုံစံမျိုးနဲ့ကြည့်တီကောင်ပုံစံမျိုးကြည့်တာတော့သူကအဝေးကမမြင်ဘူးအနာပဲကြည့်ဒါနဲ့အကုန်မြင်နေသူကငှက်အနေနဲ့မြင်တာတော့အဝေးကိုမြင်နေတယ်ဒါနဲ့အသေးစိတ်မမြင်ဘူးအဲ့ဒီအမြင်တစ်ခုကိုပေါင်းဆိုင်ရတယ်နံပါတ်၁ကတော့ birds eye view နဲ့ကြည့်ရခေါင်းစည်းကိုကြည့်တယ်ဆိုရင်စောက်တော့ဖတ်တဲ့အခါမှာခေါင်းစည်းအကြီးကိုကြည့်တယ်ခေါင်းစည်းကြီးကြည့်ရင်ထိုက်ထွက်နာမယ်ချက်ချက်နာမယ်ပဲကြည့်ချက်ချက်၅ခုရင်အဲ့ချက်ချက်၅ခုနဲ့ရထိုက်ထွက်ပဲကြည့်၅ခုကြည့်ကြည့်ရင်ဒီစောက်ရဲ့နာမယ်ကိုပြန်ပြီးတော့စဉ်းစား information နောက်က၅ခုရတာဒီထိုက်ထွက်ရဲ့နာမယ်ငါအခုပို့ပြီးတော့နားလဲစိတ္တသ brain တိရတမင်းပိုင်းအောင်အောင်ဆိုတလောက်ပဲကြည့်ရင်ဘလောက်မှသိနားမလဲဒီတိုင်းမှာရှိတဲ့ဒီတိုင်းမှာရှိတဲ့ chapter 12ခုအဲ့ဆယ်နှစ်ခုကိုဖတ်တဲ့အခါမှာ information နောက်ထပ်ဆယ်နှစ်ခုရပါတယ်။အဲ့ information ဆယ်နှစ်ခုနဲ့ citadel brain ကိုဖုံးဖုံးပြန်ပြီးစဉ်းစားကြည့်တဲ့အခါမှာ citadel brain ကဒါကိုပြောတယ်။ဒါအချိန်ဘယ်လောက်ယူရတော့1မိနစ်လောက်ယူရမယ်ရှင်။3မိနစ်လောက်ယူ။ဒါလောက်ပဲယူရတယ်။ဒီစာအုပ်ရဲ့ဆိုလိုရင်းမြင်ကွင်းကျော်ဖုံးဖုံးစဉ်းစားပြန်။ဒါပထမဆင့်ဒုတိယဆင့်ကတော့အဲ့ဒီ chapter တစ်ခုစီရဲ့ section လေးတွေရှိတယ်အဲ့ section လေးတွေရဲ့ခေါင်းစည်းလေးတွေရှိအဲ့ခေါင်းစည်းလေးတွေနဲ့အဲ့ဒီ chapter ရဲ့ title အဲ့နှစ်ခုပြန်ပြီး match လုပ်ကြည့်အဲ့ဒီ section title တွေက section ရဲ့ခေါင်းစည်းတွေကအဲ့ဒီ chapter ရဲ့ခေါင်းစည်းကိုသူရှင်းကြအဲ့လိုအရင်ကြည့်တဲ့ခါကျတော့ဒီ chapter ဟာဘာကိုအဓိကဆိုဆိုဘုံမတိအဲ့လိုငဲ့ရဲ့အမြင် birds eye view နဲ့အရင်ကြည့်ပြီးမှအသေးစိတ်ကြည့်ပါတဲ့မဆက်ရှိသွားဘူးအဆင့်3အဆင့်3ကတော့အင်္ဂလိပ်တွေရေးထားတဲ့စာအုပ်အမေဒီဒီပညာရှင်ရေးထားတဲ့စာအုပ်ဆိုသူကစက်စက်နနကြည့်ထားတယ် first sentenceပထမတကြောင်ဟုတ်ပဲကြည့်ပါကြံတယ်မကြည့်နိုင်အောင် resist လုပ်တယ်မကြည့်နိုင်စိတ်ဒီလောတဲ့လူကတော့ဆိုရင်စိတ်များတယ်လို့ stress နဲ့တော့အကုန်လုံးဖတ်ကြည့်အကုန်လုံးဖတ်ရင် information တွေညားပြီးတော့ထွေသွားမှာအဲ့လိုမကြည့်အောင်ဆိုရင် first sentence ပဲကြည့်အဲ့ first sentence ကို statement လို့ခေါ် idea ကအဲ့မှာရှိအဲ့ကြောင့်section တစ်ခုတည်းမှာ paragraph က10ခုရှိတယ်ဆိုရင်10ချောင်းပဲဖတ်ရ10ချောင်းဖတ်ပြီး idea တွေကုန်ရပြီ second sentence ကနေပြီးတော့အဲ့ဒါတွေကဘာလဲဆိုတော့ justification explanation explanation ကိုနောက်ထပ်ချက်မှဖတ်ပါဖတ်တာ3ပတ်ရှိပြီ3 round ရှိပြီနော်စာပိုက်တိုင်းမဖတ်ဘူး now number 4 is think at all first sentence နဲ့ last sentence အဲ့ဒါတော့ဖတ်ပါတယ်အလဲအရအကုန်လုံးတိတိရှိတာဖတ်ပြီးရင်ပြန်တွေးဖတ်ပြီးရင်တွေး readers and many fingers are few တဲ့စာဖတ်တဲ့လူကများတယ်တွေးတဲ့လူကနည်းတယ်ပါဠိလိုစေတမယဉဏ်လို့ခေါ်တယ်စေတမယဉဏ်ဒီကြောင့်ပါဠိလိုနည်းတယ်အဲ့လိုတွေးတယ်ဆိုရင်ပေါ့ဒါကပါအီရှူပြောတာကိုပါတီစကတ်လုပ်နေတာ
พระมาสงสารเจ้าเนี่ยน่าสงพระมาสงเวชานี่ยน่าสงเวชาไทยเนี่ยตีไหนเลยกองกองมุมมุมยีทะเลสาสิเอ้าสุดนี้อ่ะแต่กองล้มมาพัดเดียวอันยายตีนี่ตาคุ efficient reading ลูกคน efficient ใช่ไหมแต่ท่านรู้ดีฮะแต่ล้มมาจากพัดเดียวพมงอ่ะ first sentence เราไปพัดเดียวพมงไอ้ตีนี่อ่ะรู้แทบว่า clear ใช่ไหมพมงพู efficient ใช่ไหมน่าสงง่ายเจนยอกจะมาล้มสิบสิบพัดมาเช่นจริงลงสิบปัจจัยพัฒน์ส่วนไอ้ลูกอะเส้นเลเส้นก็จบไปไอ้ราจังไอ้อินโฟเมชันเนี่ยมาจากเนี่ยมาตู้ก็ตู้เนี่ยแหละตู้มาท่าแรกอาจารย์ตู้มาตู้ยังเขาเนี่ยมาแม่งทิ้งมาลบแม่งทิ้งต่อมายส์เลยโอ้ยจุดที่มันชัดที่เมมโมรีเนี่ยเป็นแม่งทิ้งต่อมายส์ไอ้ทำยังตู้มาลบมาลบแรกอาจารย์คุณมาไม่ได้อินโฟเมชันเสียแล้วอาจารย์เขาไม่ได้short memory ก็ short memory ก็อันยายมันไม่มีนะไอ้ที่ลูกลีเจงง่าเจงพระเอกจะมา long term memory ได้หรือเปล่าไอ้จะมันไม่มีเลย I hope it helps น่าท้องทุกข์ที่เป็นไหมนี่ยาวสิเลยโอ้พอดีชีชีที่ยาวยังไม่บ้างทีมันแน่พมงคาเลเบตเป็นยาระกันตรงนี้นัมเบอร์ที่ขาดเราแต่ที่พิจารณาไม่ชนะสุดแล้วสิ่งที่มีอันดับ non judgmental mindต้องมันเนี่ยเป็นเลยไอ้หนูสิ่งที่ยังในลูกค้าก็ยังอ่านเช้ากับเนี่ยเรามาตุยมันเลยทุกสิ่งก็ balance ชิดมันดีแต่ก็ต้องเว้นไหนเอาจู่ๆแค่เรื่องเนี่ยเราไอ้ที่เอาไม่มือเร็วก็พยายามตุยพี่ดูอาบีนี่ก็พูดอาบีก็มือดีกันเจ็แต่ชาลูกเรื่องจู่ๆจะมันได้ก็ต้องยาวนะครับตัวเราเลยจีบีเราบุรีดักเจอไอ้ลูกเชื่อส่วนที่มีติดอาเมงเองอ่ะอาเงี้ยเรื่องที่เกิดขึ้นหลายเรื่องมาส่วนเองขณะเรื่องก็เต็มไปด้วยชิมเนี่ยกรุณาโกบุตรน่ารักมันได้ก็ต้องให้มาอาเงี้ยเรื่องชาลูกเรื่องแบบไลฟ์จีตัวเราเลยแบบกันหามาเพราะฉะนั้นอาเงี้ยมันก็ชีอังเอร่าหดอังเอมุชีมีชีมันไม่ดูทำให้สเตรสเดียดได้ยานเลยตัวเราจะน่าเลยเอลูจะน่าเลยสิเอ็ดีอังเอร่าสิตัวยากมากเลยน่ากับเอวน่าสูงเลยเขาเอามาใช้อะไรวะเล่านี่ดูผมนั่นเองแต่เช่นนั้นทูทูเลยนะนะว่าไมโครโฟนจะมาทำหูเช่นนั้นเราจะนั่งทูเลยเอว่า first question จะมีเจ้าบ่าวเอพระมาไม่คนจะไม่จริงว่าจะไม่ได้ทำให้รู้สึก
အယံမသိပဲနဲ့အယံမသိပဲနဲ့အယံမသိတဲ့ကောင်ကြီးလေးချင်းတွေ့ရတယ်วินิจฉัยขะพุทธะนะမျိုးခွဲတာနှမျိုးခွဲတာအရဟံရုံးဆိုတော့စေတနာပါမအပြစ်ဖြစ်တယ်အဲ့ဒါဒီမျိုးနောက်တစ်ခုကတော့စေတနာပါပါမပါပါအပြစ်ဖြစ်တယ်အဲ့ဒါဒီမျိုးနော်စေတနာပါပါမပါပါအပြစ်ဖြစ်တာအဲ့တော့ဆရာလေးမိန်းကပုတ်သားရဲ့ဥပမာထဲမှာလည်းနှစ်ခုမတူတစ်ခုကအသက်သက်ပါဏာတိပါဒနောက်ဆရာတော်ကြီးဖြေတဲ့မိခုံးကပါဏာတိပါဒနဲ့ပတ်သက်ဘူးသူရမူရံနဲ့ပတ်သက်တယ်သူရမူရံနဲ့ပတ်သက်အရဲတော့တဲ့အရဲနဲ့တည်းကိုတောင်းမိတယ်အဲ့လိုမူးလာအဲ့လိုပုံမှာဒီအယ်ကိုဟောရဲ့ effect တွေရှိတယ်သူရမေရမင်းသားပေါ်မှာတန်းလာဝေရမင်းဆိုတာကမူးသွားရင်တတိလစ်သွားတာကိုပြောတယ်တတိနဲသွားတာဆင်းဆင်းဆင်းချင်းများနဲသွားတာကိုပြောတယ်အဲ့ဒါကြောင့်ဆရာတော်ကြီးကကိုတိတိမတိတိအရက်ကိုတောင်းမိတယ်ဆိုရင်အဲ့ဒီအရက်ကိုယ့်ပေါ်မှာဆိုးကျိုးရှိတယ်ဒါလေးဆရာတော်ကြီးမိတ်အဲ့တော့ကိုသီလရှိတော်နေတဲ့အခါကျတော့သီလကျက်တယ်လို့ပြောတယ်အသက်သက်တဲ့အမှန်ကျတော့လူတယောက်ကအသက်သက်လို့စေနာမရှိဘူးဥပမာခွဲစိတ်ကုသဆက်ဝင်ကြီးတယောက်လူနာတယောက်ရဲ့အသက်ကိုကယ်တင်ဖို့သူ့ရဲ့စေနာကယ်တင်ဖို့ဒါနဲ့ခွဲစိတ်မအောင်မြင်ဘူးinformation from my legend shit man မစုံတာလည်းဖြစ်ရင်ဖြစ်မယ်တခြားယောဂါတွေအခြေခံရှိထားလို့ဖြစ်ရင်ဖြစ်မယ်မအောင်မြင်ဘူးလူနာဆုံးသွားတယ်ဆိုရင်အဲ့ဒီဆံဝင်လူသတ်ကြမရောက်ပါဘူးအဲ့လိုနေရမျိုးမှာစိတ်စေတနာကအရင်းမှာအခြေခံစိတ်စေတနာထဲကိုတွေ့မဲ့အရာရှိတယ်လုံးဝထဲတွေ့ဖို့မလိုတဲ့အရာလည်းရှိတယ်ကဲဒါလေးပဲဒါလေးနဲ့ပုံလို့ရပ်ပါလိုက်အောင်နော်